ဆုံးရတာအရန်ဝန်တာတဲ့ယုံကြည်ခြင်းနဲ့ဝန်ခံနေတဲ့ယုံကြည်ခြင်းနဲ့နှုတ်ကပတ်တော်ကိုခံယူနေတယ်။ဟုတ်ပါတယ်ခစ်ကာလာအချင်းတွေကိုကြည်မယ်ဆိုရင်တော့ကျွန်မတို့တွေဒီလိုစကားတွေပြောဖို့ခတ်ခဲပြီမဲ့ကျွန်မတို့ကဖျားကိုကြီးတဲ့သူတွေဖြစ်တယ်။အာမင်အဲ့တော့ဆက်လက်ပြီးတော့ကောင်းတဲ့အရာတွေကိုကျွန်မတို့ပြောထုတ်ဖို့လိုတဲ့ဆက်လက်ပြီးတော့ဖျားတကယ်နှုတ်ကပတ်တော်ကတိတော်တွေကိုကျွန်မတို့မျှော်လင့်ဖို့လိုတာဖြစ်တယ်။အာမင်အဲ့တော့ကျွန်မအနေနဲ့လည်းဒီနေ့မှာနှုတ်ကပတ်တော်တွေကညီယုံကြည်ခြင်းရှိတဲ့အမျိုးသမီးတယောက်အကြောင်းကိုကျွန်မဝေငှသွားကျင်တယ်။အဲ့တော့ကျွန်မနဲ့အတူတူ အာဒီကျန်းစာလေးတခုကိုအတူတူကကြည်စီခြင်းလေကျမဒီ projecter မှာပေါ့နော်ထိုးတစ်ချက်ထိုးပြမှာဖြစ်ပါတယ်ဒါဆိုရင်တွေ့ပြီဆိုရင်အတူတူပဲရအောင်ရှင်မှာကုခရွင့်ခန်းကြီးငားငွေ25ကနေ34မှာထိုးအခါ12မိနစ်ပတ်လုံးတွေးတွန်တာဆွဲတော့ကြောင်းများစွာတော့စေးသမားရလတ်၌အလွန်ခံရ၍ဥစ္စာရှိသည်မြတ်ကုံတော်လေ တတိုင်မရဒီတာမကအနာတိုးသောမိန်းမတစ်ယောက်သည်ယေရှု၏တရင်တော်ကိုကြားသည်ရှိသောငါသည်အဝတ်တော်ကိုသာတို့လျင်ချမ်းသာရမည်ဟုဆိုသည်နှင့်လူအစုအဝေးထဲ၌နောက်တော်သူလာ၍အဝတ်တော်ကိုတို့လေ၏ထိုခဏချင်းတွင်သွေးစဝေးရခမ်းချောက်သည်ဖြစ်၍ထိုယောက်ာနှိမ့်ဆက်ခြင်းနှင့်ကင်းလွပြီးဟုမိမိကိုယ်၌ သိလေဤယေရှုသည်မိမိကိုယ်မှတကူထွက်သည်ကိုချက်ချင်း widetilde တော်မူလျှင်လူအစုအဝေး၌နောက်သို့လှည့်၍ငါ့အုတ်ကိုအဘဲသူတို့သည်ဟုမေးတော်မူ၏တပည့်တော်တို့ကလူအစုအဝေးသည်ကိုရောအားထိခိုက်ကြသည်ကိုမြင်လျက်ပင်ငါကိုအဘဲသူတို့သည်ဟုမေးတော်မူပါသည်တကားဟုရှောက်ကြတော်ကိုရောသည်ထိုတို့ပြုတ်သောသူကိုမြင်ချင်းမှာပတ်လေတို့ကြိရှုတော်မူ၏ထိုမိမသည်ကို၌အဘဲသူဖြစ်သည်ကိုသိသောကြောင့်ကြောက် တုံလုံးလေအထံတော်တို့လာပြင်လင်ပြဲ့ဝွေ၍ထိုအကြောင်းများရှိသမျှတို့ကိုအမဟုတ်အမှန်ကြားရှောက်လေဤကိုရောကလေငါတမိတင်းဤယုံကြည်ခြင်းသည်တက်အနာကိုငိမ့်စေပြီးငိမ့်ဝတ်စွာသွားလော့ယောဂာနှိမ့်ဆက်ခြင်းနှင့်ကင်းလွတ်စေဟုမိတ်တော်မူ၏အာမင်ဖတ်သွားတဲ့နှုတ်ကပတ်တော်ဟာအသက်ရှင်တာဖြစ်တဲ့အတွက်ကြောင့်မေစွေရဲ့အတ္တဓာတ်တွေမှာအလုံးလုံးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီချမ်းသာမှာ အဲ့တော့သူ자는အမျိုးသမီးတယောက်ရဲ့အချမ်းကိုကျွန်မတို့မြင်ရပါတယ်အဲ့တော့သူ့သူ့ရဲ့နာမည်ကိုတော့မဖော်ပြထားဘူးဒီမှာသူ့ကိုဘယ်လိုခေါ်လဲဆိုတော့၁၂နှစ်ပတ်လုံးသွေးသွနာဆွဲတဲ့အမျိုးသမီးတဲ့เนาะကျွန်မတို့အားလုံးကလည်းသူ့ကိုဘယ်လိုခေါ်လဲဆိုတော့သွေးသွနာဆွဲတဲ့အမျိုးသမီးဆိုပြီးတော့ပဲခေါ်ကြတာဖြစ်တယ် အာတနာစရာကောင်းတဲ့အမျိုးသမီးခမရသူ့နာမည်တော့ဖော်ပြခြင်းမခံရဘူးဖြစ်တယ်เนาะမာရီလိုလိုเนาะအာနာမည်လေးမျိုးတစ်မျိုးနဲ့သူ့ကိုချီးပြီးခေါ်တာမဟုတ်ဘူးခနာလိုခ ahanan အမျိုးသမီးဆိုလည်းเนาะနနေကြကောင်းသေးတယ်သူ့ခမရဘာလဲတွေးသွနာဆွဲတဲ့အမျိုးသမီးဆိုပြီးတော့အခေါ်ခံရတယ်အေးဒီထဲမှာဘယ်နှယောက်ကကိုယ့်ရဲ့ပြည်တနာနဲ့ကိုယ့်နာမည်တွေးပြီးအခေါ်ခံရတဲ့သူရှိလဲ อ๋อโอโยคะเดเตอมยีเลโลล่ะอ่ากูอาเนมูเลเลตะเตอมยีเลเนาะอะโชอะลูเมียวเปอะขอกขันเนี่ยดูชิล่ะนี่แหละมาอะโมโอปะสันอะเมเยนอะจ้วยตินเนี่ยเตียวเนาะอะตู้ขะมะอะลูขอกขันอะผิดเดดิอะมูตะมีอ่ะเนาะตู้เยไอเดนทิตี้อ่ะตู้เยปเยตนาผิดเนตู้เยผิดชิ้นก็ตู้เยปเยตนาผิดเนตะคาเตียมาจมัรุบวะมาเลจมัรุ अखोखाजने नम्मे चुमा रोको लूरे दिलो पीने ममजे जम बू सोरो नो खनजा नम्मे जी कौ को तपेजें खाया बात नाने जने धारी चुमारू बवा चुमारू आई ने तीन ने तखाटे मा तुरीरोखो खाया बावी खाने नोजा ला तुलाओ एचू जाए ကိုနော်ယောဂာတယ်တောက်นาะအမမွေလဲဟာအရင်မာနာကြီးတဲ့တောက်လေးအိုးအာကျဲအာကျဲနဲ့တောက်အဲဟဟဟဲ့တော့အမျိုးမျိုးကျမတို့ကိုလူတွေကနာမည်တက်ကြပါတယ်ဒါမဲ့မိတ်ဆွေတည်လားဘယ်လိုပဲကျမတို့ဟာအဲ့နာမည်တက်ချင်းခံရပါစေအဲ့ဒါကျမတို့ရဲ့တဘဝလုံးမှာလိုက်ပါလာမှာမဟုတ်ပါဟာလေလုယာဟာလေလုယာဒီအမျိုးသမီးကသွေးသွနာ12နှစ်ဆွဲခဲ့တယ်ဒါမဲ့ ယေရှုနဲ့တွေ့ပြီးတဲ့အခါမှာသူ့လူတွေကထပ်ပြီးတွေးတုံနာဆွဲရဲအမျိုးသမီးလို့ပြောလို့မရတော့ဖြစ်တယ်။ဒါကြောင့်လည်းဆိုသူ့ဟာကျမ်းမာခြင်းရရှိသွားလို့ဖြစ်တယ်။ hallelujah ဒီနေ့မိ쇠ရဲ့အသက်တာထဲမှာလည်းဒီမှာရှိတဲ့ညီကိုမမတွေနော်ကျမတွေချစ်ရတဲ့ကျမထက်ကြီးတဲ့အန်တီတွေ ပါပါရဲအချိုးလေကျမထက်ငေတဲ့လူတွေလဲပါရဲအမတွေညီမတွေအွေတွေအမျိုးမျိုးပါကြပါတယ်အားလုံးကိုချစ်တယ်အားလုံးကိုလဲလေးစားပါတယ်ဒါပေမဲ့ကျမအနေနဲ့ပြောပြခြင်းလဲကျမတို့ဘဝအသက်တာတွေမှာနမယ်အမျိုးမျိုးနဲ့ကျမတို့ကိုလူတွေကခေါ်တဲ့အခါကျမတို့ကအဲ့ဒီပြက်တနာကြီးကကိုဘဝလူမျိုးတက်ပလိုက်တက်တာဖြစ်တယ် งาก็โรไอ้หลูหลูเวงาก็โรอุมาตุยอเหมียวตะมี้สองาก็โรต้วยตุนน่ะซ้วยเร่หลูเวอะงาก็โรไม่จำมาเร่ดูเวงาก็โรอ้าไงตะเต็ดดูเวงาก็โรโกโกโกไสชาหมุไม่ชีเร่ดูเวอะงาก็โรอะกางซงไม่ซินซาตะเต็ดดูเวสุปิรโกโกโกนำเมตะปะไลตาผิดတယ်เออจมารོ་ก็เลยไอ้บ้วยดินะล่ะ အတူတပ <S ess> ြင်းမကောင်းတဲ့ဘွဲ့တွေဖ я းတဲ့ခင်ကျမတို့ကိုတက်ပေးထားတာမဟုတ်တဲ့ဘွဲ့တွေအဲ့ဒီဘွဲ့တွေကိုကျမတို့ဆက်ပြီးတော့တဘဝလုံးယူသွားစရာအကြောင်းမရှိဘူးဖြစ်တယ်အတူတပြင်းဒီညမှာရှင့်ဒီမှာရှင့်ညီကိုမောင်မမတွေထားခေလို့ရတယ်ပြောပါဦးကျမနဲ့အတူအဲ့ဒီဘွဲ့တွေကိုထားခေလို့ရတယ် အာမင်ဖခင်ကြီးကသူ့ရဲ့မျက်မောက်တော်တွေမှာအချို့ဘွဲတွေကိုဖခင်ကဖယ်ပေးမဲ့အချိန်ရှိရယ်ဟာလေလုယာဟာလေလုယာအာမင်ယောဂာသေးဘေးဆိုတဲ့ဘွဲတွေအကျွေးထူရယ်ဆိုတဲ့ဘွဲတွေအားနေရယ်ဆိုတဲ့ဘွဲတွေဒီနေ့မှာကျမတို့ဒီအမျိုးသမီးလိုပဲထားခဲ့ပြရအောင်အဲ့တော့သူက तू ရဲ့အကြောင်းကိုပြောထားတဲ့ခါမှာ तू อ่ะစေးသမားတွေလက်မှာအလွန်ခံရတယ်တဲ့เนาะအဲအဲ့တော့ तू ဘဝက나จิมุจုံရတာပြေတနာจုံရတာကခဏလေးမဟုတ်ပါဘူး72နှစ်ဆိုတဲ့ကာလဖြစ်တယ်72နှစ်ဆိုတာဟာတော်တော်လေးကိုကြာတဲ့ကာလတစ်ခုဖြစ်တယ် ဟုတ်လားမဟုတ်ဘူးလားเนาะတကယ်ကို7နှစ်ရဲ့မဟုတ်ဘူး7လလည်းမဟုတ်ဘူး7နှစ်နှစ်ဆိုတာတော်တော်ကြာသွားပြီကျမတို့ကအကေလို့အဲ့လိုပြက်တနာတခုကကျမတို့ဘဝမှာဖြစ်တာတော့ရှောက်ကြာလာရင်လေဟိုကျမတို့ကဘာပြက်လာမလဲဆိုလို့ရှိရင်တော်တော်လေးကိုစိတ်တကြလာမှာဖြစ်တယ်ပြီးတော့အဲ့ဒါကိုအပြောင်းလဲဖြစ်ဖို့လဲတိတ်ပြီးတော့ကျမတို့မမြော်လင်းတော့ဘာဖြစ်လို့လဲဆိုတော့အရင်ကြာသွားလို့ကိုဘဝရဲ့အစိတ်ပိုင်းတခုလိုတောင်มาဖြစ်လာတယ် အချို့လူတွေအာငေတက်တာကသဘာဝပဲလို့တောင်မကုတ်ကုတ်ဖြစ်လာငါလားငါတော့အာငေတက်တယ်။အော်ငါကတော့မကောင်းမြင်တက်တယ်။အော်ငါကတော့မဖြစ်နိုင်ပါဘူးဆိုတော့ကိုဘဝရဲ့အစိတ်ပိုင်းတစ်ခုလို့တောင်မဖြစ်လာ။ဒီအမျိုးသမီးကအဲ့တဲ့လောက်ကြီးဂျာတယ်။သူရဲ့ပြည့်တနာကဂျာလား။အဲပြောပြပြစေဘလောက် पे ဂျာပါစေ။ဘလောက် पे အဲ့တင်းရဲ့ အာနေဂျင်းအတင်ဘိုးကမှနေရຢູ່တော့ဘလောက်ပဲကြာခဲပါစေဘလောက်ပဲပြက်တနာကသင်နဲ့အတူတူရှိတာကြာခဲပါစေဖရဲခင်ကခဏလေးချင်းအတွင်းမှာပဲလေကျမတို့ရဲ့ဘဝကိုအပြောင်းလဲလုံးနိုင်တာဖြစ်တယ် အမေကျွန်မတို့ဒီဟုတ်တယ်တစ်သက်လုံးဥမမမွေးကလေးကနေပြီတော့အသက်20ပြည့်ဖြစ်မယ်ဒီမှာရှေ့အချိုညီမတွေဟုတ်လားအသက်20လုံးလုံးငဆင်းရဲခဲ့တာဒါပေမဲ့ဖခင်တကယ်ဒီသိရင်ဆင်းရဲတွင်းကနေပြီတော့လွတ်မြောက်စေနိုင်တဲ့ဖခင်ဖြစ်တယ်ဟာငငါကတော့မကြမ်းမှဖြစ်တာနှစ်30ရှိပြီနာတာရှည်ယောဂဒါပေမဲ့အဲ့ဒီယောဂတွေကနေလေဖခင်တခင်ဒီခဏချင်းပင်တွင်လေ အလုတ်လုံနိုင်တာဖြစ်တယ်အာမင်အဲ့တော့ကျမတို့ဘဝမှာရေရှည်ရှိခေလို့ရေရှည်နေရယူခေလို့ကျမတို့ဘဝမှာအဲ့ဒီအရာတခုကခါဝရနေရယူသွားရမှာမဟုတ်ပါဘူးအာမင်အဲ့သူဒီနှစ်ပေါင်းများစွာအကြာကြီးနေမကောင်းဖြစ်ခဲ့တယ်ငငယ်လေးကလေးကနေနေမကောင်းဖြစ်ခဲ့တယ်ချို့ချိုလူလေးလည်းငငယ်လေးကလေးကနေစိတ်အားငယ်မှုတွေရှိတယ်။ငငယ်လေးတွေကနေ မိဘာရဲစွန့်ပစ်ခြင်းခံခဲ့ရတယ်တော်တော်ကြာပြီအထဲတန်းမှာရှိနေတဲ့ black hole ပေါ့နော်ဟုတ်လားလွတ်လပ်လဟာဖြစ်နေတဲ့အရာကြီးကအရင်ကြာနေပြီပ சன் မရှိဘဲနဲ့နေခဲ့တာအရင်ကြာပြီလုံချုံမှုမရှိခဲ့တာအရင်ကြာပြီစိတ်ပိုင်းဆိုင်ရာမှာလုံချုံမှုမရှိတာအရင်ကြာပြီလူတွေနဲ့မတွေ့ရဘူးလူတွေနဲ့ဇကားကောင်းကောင်းမပြိုးရဘူးကိုကိုယူပါယုံအကြီးကြီးမမြင်ထားဘူးယူပါယုံလဲမထားရဘူး ဖြစ်နေတာအရန်ကြပြအပြောင်းလေးလုတ်ဖို့လူသေးလို့လားအမေဆွေကျမပြောပြခြင်းဖခင်သခင်ကကျမတို့ကိုတိတ်ချတာဖြစ်တဲ့အတွက်ကျမတို့ရဲ့အတိတ်နဲ့အနာကက်ကိုမတူစေခြင်းမူဖြစ်တယ် hallelujah ဖခင်သခင်ဒီကျမတို့ရဲ့အတိတ်မှာဖြစ်ဖြစ်ခဲ့တဲ့အရာတွေကိုသူ့ရဲ့နှုတ်ကပတ်တော်အားဖြင့်သူ့ရဲ့တကိုးတော်အားဖြင့်အပြောင်းလေးကျမတို့ကိုယနေ့လုတ်ပေးခြင်းသာဖြစ်တယ်အဲ့ဒါကိုလေစံငဲ့လို့ဒီမှာဒီမှာရှိညီမတွေကဒီနေရာကိုရောက်နေကြတယ်လို့ကျမယုံကြည်တယ် Amen. အဲ့တော့ကျမတို့အားလုံးဟာဖျားသခင်ရဲ့ပြောင်းလဲပေးခြင်းအဖြေပိုကောင်းတဲ့ဘဝအသက်တာသူရဲ့ဘုံတော့ပို့ပြီးတော့ထင်ရှားတဲ့အသက်တာကိုတွားနိုင်တာဖြစ်တယ်။အတီးအမျိုးသမီးကသူအရန်ကြခဲ့ပြီးသွေးသွနာဆွေးတဲ့အမျိုးသမီးဆိုပြီးတော့နာမည်တက်ချင်းခံရတယ်။အဲ့တော့ तू ဘာလုပ်တယ်လဲဆိုတော့စေးသမားတွေလက်မှာသူကအလွန်ခံရတယ်လို့ပြောထားတာဖြစ်တဲ့အတွက် तू လဲသူရဲ့တက်တလောက်မှတ်တလောက်နီးလန်းနဲ့ သူရေပုံဝန်းကျင်မှာရှိတဲ့လူတွေရှိတမရေအကူအညီကိုသူတောင်းခံခဲ့တာဖြစ်တယ်ကျမတို့လေးပြည်တနာတွေကြုံတဲ့အခါကျမတို့ဘဝမှာလေလိုအပ်ချက်တွေရှိလာတဲ့အခါပတ်ဝန်းကျင်စီမှာတွားပြီးတော့အကူအညီတောင်းခံကြရတာသဘာဝပဲဖြစ်တယ်ဟုတ်လားဟိုလူဖြေရှင်းပေးပါအောင်နော်အမေရေဖြေရှင်းပေးပါအောင်ဦးလေးရေဖြေရှင်းပေးပါအောင်နော်ကျောင်းမဆရာဆရာမတွေဖြေရှင်းပေးပါအောင်သင်အုပ်ဆရာဖြေရှင်းပေးပါအောင် ဆရာဝန right. sort of ်ဖြည့်ရှင်းပေးပါအောင်ကောင်ဆယ်လော်စေဖြည့်ရှင်းပေးပါအောင်အစိုးရဖြည့်ရှင်းပေးပါအောင်ကျမတို့လူရေစီမကျမတို့ဒီကျမတို့ရဲ့အဲ့ဒီပြည်တနာအတွက်မကြံမချင်းတော့လကောက်စိတ်ပိုင်းဆိုင်ရာလိုအပ်ချက်အတွက်တော့လကောက်ကိုယ့်ရဲ့အနာဂတ်ရဲ့မရေရာမှုတွေအတွက်တော့လကောက်ငွေကြီးအတွက်တော့လကောက် report ဝင်းချင်မှာကျမတို့ကအကူအညီတောင်းခံကြတယ် I'm a one lady ဆရာက စနေနေ့သားကြာသွားတယ်သူမှရှိသည်မစီးစိန်လေးသားအားလုံးပြုတ်သွားတယ်သူပြែမကောင်းလာဖြစ်တယ်ဒီခါလေးမှအန်အိုးစီကကောင်းတယ်ကျမတို့မျောလင့်ချင်းလေးအားလုံးကိုတက်နိုင်ပါတယ်ဆိုရည်လူတွေအပေါ်မှာထားတာပဲလေအလို့မဖြစ်လာတာကိုကျမတို့မြင်ရတယ်ဘယ်နှယောက်ကြုံဘူးလဲမတင်တော်သူငါ့ကိုကူညီလိုက်ငါအရမ်းအစင်ပြေသွားမှာလွယ်လွယ်လေးပဲလို့တင်ထားတာ but it doesn't work အဲ့ဒါဟာအလို့မဖြစ်ဘူးဆိုတာကိုမြင်လာတယ် why भा जाओ လေလို့လေတွေးဝေးတယ်ငါဒီလို조사ပြီးအလုပ်လုပ်မယ်ဆိုရင်တော့ငါပက်စံကောင်းကောင်းစုပြီးတော့ငါတတိဖြစ်လာမယ်လို့ငါထင်ထားတာငါသူနဲ့အတူတူစည်းဝါပေါင်းပြီးလုပ်လိုက်ရင်တော့ငါအရမ်း အစံပြသွားမယ်လို့ငါတင်ထားတာငါ့ရဲ့ငါဒီလိုမျိုးဖះเจ้ามาပါဝင်ရင်တော့ငါရဲ့စိတ်ပိုင်းဆိုင်ရာလိုအပ်ချက်ကြီးကပြည့်စုံသွားမှာပဲလို့ငါတင်ထားတာအဲ့တော့ကျမတို့ကပဲလေလူတွေအပေါ်မှာကျမတို့ရဲ့မျော်လင့်ချက်တွေကိုလိုက်ထားတယ်ဟိုလူအပေါ်မှာဒီလူအပေါ်မှာဟိုအဖွဲ့စည်းအပေါ်မှာဒီအဖွဲ့စည်းပေါ်မှာဖះเจ้าတက်တာတော့ကောင်းပါတယ်ဒါပေမဲ့ဖះအပေါ်မှာနှလုံးသားကမိခိုးတာမဟုတ်ဖေးနဲ့တစုံတယောက်ပေါ်မှာတော့မိခိုးနေတယ်ဆိုရင်လည်းပြဿနာရှိတယ်။အဲ့တော့ကျမတို့ကလူတွေ ဖြစ်တဲ့အခါအဲ့ဒီကျမတို့အပေါ်မှာနိပောင်းများစွာချုံနှောင်ထားတဲ့ပြေတနာကြီးနိပောင်းများစွာမှာကိုယ့်ကိုတသိက်တက်ချင်းခံရတဲ့အရာကြီးကနေလွံ့မြောက်အောင်ကဘာပေါ်မှာရှိသည်မျ။နော်ကျမတို့ရှာနိုင်သည်မျအစွန်းအစနဲ့ကုညီနိုင်မယ်လို့ထင်တဲ့လူရေစီသွားပါမယ်လေ။ဒီအမျိုးသမီးလိုပဲအဟအိုးစရာကောင်းလောက်အောင်အလုံမဖြစ်နေဘူးဆိုတာကျမတို့တွေ့မြင်လာရတယ်။အဲ့ဒီခါမှာ တဘာအလူရဲ့တဘာဝအရာကတော့ကျမတို့စိတ်ပြည့်မိကြတာကြီးပဲငါဘာလို့ဒီလိုလုပ်တာအလို့မဖြစ်တာလဲငါသူနဲ့အတူစီးဘောပေါင်းလို့အဆင်ပြေပဲထင်တာဒါဘာလို့မဖြစ်လာတာလဲငါဒီဖခားเจ้าကတက်မယ်ဆိုရင်တော့ငါ့ရဲ့စိတ်အလူတွေပြည်စုံသွားမယ်လို့ငါထင်ထားတာဒါပေမဲ့ဘာကြောင့်မလို့ငါပို့ပြီးတော့ confident မရှိပဲနဲ့အာဘာကြောင့်မလို့ငါဒီလိုမျိုးတွေတွေးခေါ်နေသေးတယ်လည်းဘာလို့ငါအားငယ်နေရသေးတာလဲစသဖြင့်ကျမတို့ဟာကိုကိုကို wondering ဖြစ်လာတယ် အာ ఓ မီရယ်။အမေမိတ်ဆွေဒီအမျိုးသမီးကတော့အန်အောစရာကောင်းတယ်။သူဟာရတဲ့လိုမျိုးဆယ်နှစ်နှစ်ပတ်လုံးသူယောဂခံစားရတယ်။ကုညီတဲ့လူတွေအားလုံးကပြောတယ်။ "Hey sorry ပါငါတို့မင်းကိုမကူညီနိုင်တော့။"ရှားမွေးကပြောတယ်"ပြက်မလာနဲ့တော့"တဲ့နော်။ငါစီပြက်မလာနဲ့တော့မင်းရဲ့ပြစ်ဒနာငါမကူညီနိုင်မင်းပြစ်ဒနာကပျောက်မှာမဟုတ်ဘူး။ဆယ်နှစ်နှစ်တောင်ရှိသွားပြီ။တိတ်ကြသွားပြီ။ငါစီပေးတာလေဂုံမင်းငါစီလေမင်းပေါ်မှာအဖက်မဖြစ်ဘူး။အလုံးမလုံးဘူး။အဲ့ဒီတကြောင်မို့လို့ သမလာနေတော့လို့သူကိုပြောတယ်။ဒါပေမဲ့ဒီဒီအမျိုးသမီးကဇွဲမလျှော့။သူဒီဆက်ပြီးတော့ညှော်လင့်ချက်ရှိနေသေးတယ်။ငါကြမ်းမာခြင်းလဲ။ဟာလေလုယာ။ဒီခါဒီမှာကျမတို့အဲ့ဒီစိတ်ကလေးဟာအဲ့သိကောအရေးကြီးတဲ့ကံနာမှာပါဝင်ပါရတယ်။ကျမတို့ဘုရားမှာနှစ်ပေါင်းများစွာပြည်သနာတစ်ခုကလိုက်ပါလာတဲ့အခါကျမအခုလိုပြောတဲ့အခါမှာသူ့လူတွေဆက်ပြီးတော့မြေယောင်ကြည့်ပါဘေးဘေးတစ်ခုမှာငါပြည့်သနာရှိနေလေ။ လည်းပေါင်းများဆိုတော့ငါကိုနော်အာလိုက်ပါလာတဲ့ပြေတနာပါလေးစိတ်ပိုင်းဆိုင်ရာပြေတနာလားငွေကြေးဆိုင်ရာပြေတနာလားမိသားစုပြေတနာလားမဟုတ်ဘူးယင်းပုစနယ်အတ္တတားပြေတနာလားကျွန်မမသိဘူးဒါပေမဲ့နှစ်ပေါင်းများစွာလိုက်လာပြီးတော့နေရာယူနေတဲ့အရာငါအပြောင်းအလဲလိုချင်နေဆိုရယ်စိတ်မလျှော့သွားဘူးယန်ရလောအပ်တယ်ဒီအမျိုးသမီးကမလျှော့တော့ငါ ပြန်လေလိုဂျင်သေးတယ်အာမင်အဲ့တော့ဗာပြက်လေးဆိုတရက်မှာသူနေတဲ့မြို့မှာယေရှုခရစ်တော်ဆိုတဲ့အဲ့ဒီအချိန်မှာတော့ယေရှုကိုလူတွေကပရောဖက်အနေနဲ့ទីကြတယ်ယေရှုကိုလူတွေကအနာရောဂါနိုင်ပေးတဲ့သူအနေနဲ့ទីကြတယ်အချို့တပည့်တော်အချို့ကတော့ဘုရားရဲ့သားတော်အနေနဲ့ទីအဲ့မေသူကတော့ဘလို့ပုံစံနဲ့ယေရှုကိုទីလဲတော့မသိဘူးဒါပေမဲ့ပဝဲခြင်းကလူတွေကပြောတယ်ယေရှုငါတို့ရဲ့မြို့မှာရောက်နေတယ် အဲ့ဒီမျိုးမရှိတဲ့တရားစရဲ့မှုရဲ့သမီးယာဣရုရဲ့သမီးတေခာနီနီဖြစ်နေတယ်။အဲ့ဒီအတွက်ကြောင့်ယေရှုကကုပေးဖို့ရန်အတွက်အဲ့ဒီမျိုးကိုရောက်လာတယ်။အဲ့အတန်အဲ့ဒီတဲ့ရင်ကိုသူကြားတယ်။ဟာလေလုယာ။ဟာလေလုယာ။တစ်ဖက်မှာသူ့ကိုပြောတယ်။ဆရာဝန်တွေကပြောတဲ့အရာကတော့မဘဝကတော့ဆုံးပြီ။မင်းပြန်မကြမ်းမာတော့ဘူး။ ဒီယောဂာနဲ့ပဲမင်းဟာဘဝဆုံးရလိမ့်မယ်အမြဲတမ်းမင်းတော့ကိုဒီယောဂာကလိုက်လိမ့်မယ်လို့ပြောတယ်အဲ့မဲ့အဲ့ဒီတစ်ဖက်မှာ तू ကြားတဲ့တင်းငါတော့ဘာလဲဆိုတော့ယေရှုငါရဲ့မြို့ကိုရောက်နေတယ် hallelujah amen တခြားတိတ်ကိုအရေးကြီးပါတယ်ကျမတို့ဘာကိုကြားနေလဲတိတ်ကိုအရေးကြီးပါတယ်ဒီခါလေးမှာကျမတို့ကြားတဲ့အရာကတစ်ဖက်က negative စကားတွေပဲဖြစ်နေ မင်းအမှားမှမဟုတ်ဘူးမင်းကတော့ဒီတိုင်းပဲတော်ရလိမ့်မယ်ဒါပေမဲ့အဲ့ဒီအထဲမှာခ ුණ ာသတင်းကောင်းလို့ယေရှုရှိတယ်ဆိုတဲ့အတန်ကိုကျမတို့ကြားဖို့လိုတယ်ဟာလေလုယယုံကြည်ခြင်းသည် ကျမ်းာကြင်အာဖင်းဖြစ်ကြီးကျမ်းာကြင်သည်ဖခင်ရင်စကားတော်အာဖင်းဖြစ်ကြီး hallelujah အဲ့တော့ဘာလို့ကြားဖို့လို့လဲဖခင်ရင်စကားမြိုလင်ခြင်းနဲ့ပြည့်တဲ့စကားယေရှုခရစ်တော်ရှိတယ်ဆိုတဲ့စကားကိုကျွန်တော်တို့ကြားဖို့ရန်တော့လိုအပ်တယ်ဒါကြောင့်မို့အခုလိုမျိုး conference မှာလာတက်ဖို့ရန်တော့တိတ်ကိုအရေးကြီးတာဖြစ်တယ် amen အဲ့ဒီပြင် အခုလိုမျိုးနော်ကျမတို့ conference မှာတက်တဲ့အခါမှာကိုယ့်ရဲ့ conference ပြီးသွားရင်လည်းပဲနှုတ်ကဘက်တရီကိုဆက်ပြီးတော့နားထောင်နေဖို့လိုရယ်ယုံကြည်ခြင်းရှိတဲ့ဖျားရဲ့နှုတ်ကဘက်စကားတွေကိုနေရာပေးနေဖို့လိုရယ်အချို့လူတွေနော်ပြောတယ် DMC အသိတော်ရတယ်နော်ဒီဘက်မှာဟလာနှိတိုင်းမှာတရားဟောချက်လွန့်နေတဲ့တတော်ကိုလွန့်နိုင်တဲ့အသိတော်ဖြစ်တယ်တဲ့နော်အဲ့တော့ ย้ายได้ลูกนี่มอลามอลาတော့မသိဘူးเนาะနားထောင်တဲ့လူတော့မောသွားတယ်ဟ ला အဲကျမတို့ညီမလေးတယောက်ကပြောတယ်ဆရာမတို့တော့မောလာမောလာမသိဘူးတဲ့ကျမတို့တော့နားကျမတို့တော့နားမထောင်ဖြစ်တဲ့ရဲ့ရှိသေးတယ်တဲ့ဆရာမတို့တော့မဟောတဲ့ရဲ့မရှိဘူးတဲ့เนาะအဲသူပြောတာဆိုဝေါ်ကြလာအဲမေကျမတို့တော့မြင်တဲ့ခါချွါအရင်များလုံးနေလို့ထင်တယ်ဒါပေမဲ့ကျမတို့တော့အဲ့လိုမထင်ဘူးကျန်တဲ့ information တွေကတော့မြားရင်မြားလိုက်မယ်ဖယားရဲ့နှုတ်ခဘတ်တော်ကတော့ကျမတို့ဘဝအသက်တာတွေမှာနေညမပြတ်ဆင်ချင်အောင်းမေးဖို့လိုတာဖြစ်တယ် ဟ Alleluia နေညမပြတ်ဆင်ချင်အောင်မေးဖို့လိုတာဖြစ်တယ်နေ့တိုင်းလွှင့်လာကျေးဇူးတော်ဖြစ်တယ်နေ့တိုင်းမှာနားထောင်ခွင့်ရမိဆွေရနားထောင်လားမနားထောင်လားမသိချင်မာတော့နေ့တိုင်းမှာတရားဟောချင်နားထောင်မယ်ကိုယ်လေးလေးတရားဟောရလူဖြစ်တယ်လို့ကိုဟောတာပဲကိုနားထောင်တာမဟုတ်ဘူးတကယ်ကိုဖခင်ဘိသိအသုံးပြုတဲ့ ဆရာကြီးတွေဆရာမကြီးတွေတရားခေါ်ချက်ကျမကိုယ်တိုင်နားထောင်နေမနေ့မိုးလေးလေးမှာကျမသွားတိုက်တဲ့အချိန်မှာတော့ကျမတရားခေါ်ချက်နားထောင်ပြီးသွားတိုက်တာဖြစ်တယ်အဲ့တော့မနေ့ပြန်လေးမှာဆက်အောင်ကြည်ပါအဲ့တော့ကျမကျမရဲ့အချိန်ကိုတန်ဖိုးရှိစွာအသုံးပြုရအောင်ရန်သဘောကြရတယ်အဲ့တော့အချိန် waste လုပ်တာမကြိုက်အဲ့တော့ကျမသွားတိုက်တယ်နော် make up လိမ့်တဲ့အချိန်တွေတော့ထမင်းစားတဲ့အချိန်တွေဆိုရင်ကျမတရားခေါ်ချက်နားထောင်ပြီးတော့အလုပ်လုပ်တယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ရဲ့အထင်းမှမြို့လင်းကျန်းတဲ့ပြည့်ဝတဲ့ နုတ်ကပတောကကျမတို့နေရာပေးနေလို့ရတယ်။အာမင်။အဲပြီးတော့ကျမတို့နော်ညှော်လင်ချင်းနဲ့ပြဝရဲနှုတ်ကပတောကပဲတင့်ရဲ့ဘဝအသက်တာရဲ့ လာမယ့်အနာဂတ်တည်ရင်ဘဝအတ္တတားရဲ့လာမယ့်ဖျားသခင်အလုံးလုံးမယ့်အရာတော့မျောလင်းခြင်းကိုဖြစ်စေတယ်။အဲကျွန်မတို့ကဒီနှုတ်ကပတ်တော်ကိုနေရာမပေးတော့ဘူးဆိုခုနအမျိုးသမီးလိုပဲမင်းကတော့ဒီယောဂါနဲ့တရားတော်မှာမင်းကတော့ပြေတနာကောင်းမဲမင်းကတော့ပြေတနာထဲကနေဘယ်တော့မှလွတ်မြောက်မှာမဟုတ်ဘူးဆိုတဲ့စကားကိုပဲကျွန်မတို့ကြားနေတော့မှဖြစ်တယ်။အဲ့ဒါပဲကျွန်မတို့ရဲ့ယုံကြည်ခြင်းဖြစ်သွားလိမ့်မယ်။နှုတ်ကပတ်တော်ကိုကြားလို့ဒီအမျိုးသည်ဒီအမျိုးသမီးကပါကြားလို့ယေရှုငါတို့မျိုးကိုရောက်နေတယ် အာမင်ဒီဘက်ကပြောတာတော့မကျမ်းပါဘူးဒါပေမဲ့ဒီဘက်ကနေယေရှုကပြောတယ်ငါမျိုးကျမ်းမာစေနိုင်တယ်ဒီဘက်ကနေယေရှုကပြောတယ်ငါအแทးမှမဖြစ်နိုင်တဲ့အရာဆိုတာမရှိဘူးဟာလေလုယာအဲ့ဒီကြားချင်းကသူ့ရဲ့နိမိတ်လက္ခဏာစီကိုသူ့ကိုဦးဆောင်သွားတာဖြစ်တယ်နောက်ကဘက်တော့ကြားချင်းကသံဗဝရဲ့အလာမဲ့ နာကမ္မတဲ့အခုဂျုံနေရတဲ့ပြက်တနာတွေကနေလွတ်မြောက်ဖို့နမိတ်လက္ခဏာကိုဖြစ်လာစေတယ်။ကျွန်မဘောသက်သားတွေမှာကျွန်မနမိတ်လက္ခဏာခံစားရတဲ့အရာတွေကဖျားစကားတဲ့အရင်ချားလို့ဖြစ်တယ်။အဲ့တော့ချားနိုင်တဲ့နေရာမှာနေပါချားဖို့ရန်တော့အချိန်ပေးပါအာမင်အဲ့တော့နော်တစ်ဖက်ကနေတွင်ပြောလို့မင်းကတာမန်ပဲမင်းဘာမှမဟုတ်ပါဘူးလို့တွင်တစ်ဖက်ကနေပြောလို့မိမောင်လည်းပြောတယ်နော်လူတွေကမင်းဘာလို့နိုင်မှာမဟုတ်ပါဘူးကျွန်မစပြီးတော့အသက်16နှစ်မှာကျွန်မအမှုရောစဆောင်တယ် မှုလို့ဆောင်းတဲ့ကလူတွေကအဲ့လိုအားပေးတာဖြစ်တယ်။မလေးရှားနိုင်ငံမှာမလုံနေတဲ့လုံနိုင်မှာမဟုတ်လုံချင်မြန်မာပြည်ပြန်လုံတဲ့ကျွန်မပြော။မလေးရှားမှာလူတွေကလာတာတရဖះတရားလုံဖို့လာတာမဟုတ်ဘူးအလုံလုံဖို့လာတာအဲ့တော့ဖះဂျောင်းလုံရအောင်မြန်မာမဟုတ်ကျွန်မလေဖះဂျောင်းလုံတဲ့အချိန်ညသကောင်ဖြစ်တယ်နော်အခုလို့အချိန်မျိုးဟာလားအခုဆိုကြည်ပါအောင်တနအီတောင်ထိုးတော့မယ်နော်မလေးရှားမှာဆိုမနေ့တနအီတောင်ထိုးတော့မယ်အဲ့တော့အဲ့လိုအချိန်မျိုးမှာတရားခေါ်မယ်ဆိုတော့လူတွေကမဖြစ်နိုင်ဘူးလို့ပြောရ ဒါမဲ <S <S şey um> e ့တဖက်ကလေဖျားသခင်ကျမတို့စကားပြောတယ်လုတ်ပါငါမင်းတို့သိမဲလုတ်တဲ့အရာဒီပေါ်မှာငါကောင်းချီးပေးမယ် hallelujah ဘာလို့လဲဆိုတော့ဖျားရဲ့အတန်ကိုကျမတို့ကြားဖို့လို့တယ်ဘလောက်ပဲချင်းနေရမဖြစ်နိုင်ဘူးလို့ချင်းစရာအကြောင်းရှိရှိနှစ်ပေါင်းဘလောက်ကြာအောင်ပဲတင်းတဲ့အတူတူရှိခေရှိခေအေးမကြီးဘူးဖြစ်တယ်ဖျားသခင်ဒီအဲ့ဒီအခြေအနေတွေအဲ ນະメイ લક્ષણ າをລົງနိုင်ເພຍາだ বে ຈົ່ມາຫຼຸດຢະອັນໂກຈາບຸໂລເດໂຕຍະຫນົກກະບັດໂຕກູຈົ່ມາຈະບຸໂລເດອາເມນເຕງໂຕຕາມັນເມໂລລູຫຼີຍາປຽວໄປເພຍາທະຄັນປຽວເດງາເມງໂຄທູຊາໃສຫນາຍເດຕູພິດເດງາເຕງໂຄທູຊາໃສເມອະດີອັນໂຄຈົ່ມາຈະບຸໂລເດລູຫຼີຍາປຽວເມເມງບວະດີແຖມປໍບີໂລໂຕຕັດເສຍອຈໍມຊີດໍອູໂຄໂຄໂຄເລ တိုးတက်ကြီးထွားအောင်လုတ်ပေးနိုင်တယ်။မင်းရတဲ့လက်စားတွေကိုတိုးတက်အောင်ငါလုတ်ပေးနိုင်တယ်။သူများအလုပ်လုတ်တဲ့ဘဝကနေပြီးတော့ကိုယ်ပိုင်လုပ်ငန်းတွေလုတ်တဲ့ဘဝရအောင်ငါပို့ပေးနိုင်တယ်။ hallelujah amen အကျွန်တော်ဒီကိုယ့်ရဲ့လက်ရှိအခြေအနေတွေမှာပဲဘုရားအသက်မကြားပဲဆက်နေမယ်ဆိုရင်တော့တိုးတက်စရာဘာအကြောင်းမှမရှိဘူး။ အမေလည်းကြည်ချူနေတဲ့မှာဖခါအတန်ချားလာပြီဆိုယုံကြည်ခြင်းရလာမယ်အဲ့ဒီယုံကြည်ခြင်းကမြင်ဘဝနောက်သင့်ကိုရောက်လာမှာဖြစ်တယ်ပြောပါအောင် next level ကိုသွားရမယ်အာမင်ဟာလေလုယာဖခါရဲ့စကားကသင်ဘဝကိုပြောင်းလဲစေမယ်ဒီအမျိုးသမီးကသူကြုံနေရတဲ့အခြေအနေကတာမန်အခြေအနေတော့မဟုတ်ပါဘူးော်ကဘာပြတ်မလို့ခံစားနေရတာပါ စနစ်နှစ်ပက်လုံးတွေးတော့နာဆွဲကြီးပြီဆိုတော့ तू ဘယ်တော့အားနေနေမလဲဆိုတော့အားလုံးညင်အောင်ကြည်လို့ရတယ်တွေးတော့ဆိုရအမျိုးသမီးယောဂတခုဖြစ်တဲ့အတွက်အားလုံးလည်းတိပါအမျိုးသမီးယောဂခံစားရတဲ့လူတွေကအရန်အားယုတ်တယ် तू စနစ်နှစ်ပက်လုံးဆိုတော့အရန်အားယုတ်နေလောက်ပြီအရိုးပေါအေးတင်လေးပဲသူနော်မိရဲ့ပေးမိရဲ့ချက်လို့မျိုးဟုတ်လားအရိုးပေါအေးတင်လေးပဲသူရှိလာလည်းဖြစ်ကောင်းဖြစ်လိမ့်မယ်အဲ့တော့သူရဲ့အခြေနေကရွရွမကောင်းတာလေးမဟုတ်ကဘာပြက်မလို့ ကဘို့သူရပေါ့တစ်ခုလုံးပျို့လဲကြတော့မလို့ကိုသူခံစားနေရတာဖြစ်တယ်အဲ့တော့ तू तू ဒီလိုကြုံရတာက तू လင်းနဲ့စဉ်းစားមើលဆိုငါកែမကောင်းလို့ကြုံရ ar လားអើចက်ផានេះស្នាមមើលဆိုလဲငါបាអ ማ រីលោកឃើញមីលេមិនទីဘူးငါខាសဖြစ်နေတာလားငါអមង្គលាငါဘဝမှာស្វែកកាត់နေတာလားဟာតែမဟုတ်យင်ငါဘဝကိုភยากិនកបန်းតៃគូក သာမျိုးဒီလိုဒုက္ခတွေဂျုံဂျုံရမယ်လို့ဖုရားကတတ်မှတ်ထားပြီလို့ငါဂျုံရတာလာဆိုပြီးတော့ तू အနေနဲ့စဉ်းစားမယ်ဆိုမကောင်းတဲ့ဘက်ကနေ तू စဉ်းစားမယ်ဆိုစဉ်းစားရအเจ้าအများကြီးရှိပါတယ်ဟုတ်လား तू ဘာလို့လဲဆိုဆက်နှက်နှစ်တောင်ကြာခဲ့ပြီလေပြေတနာကပြီးပြီးတော့ ကနာလေးပြကဘာပြက်မလို့သူခံစားနေရတာဖြစ်တဲ့အတွက်သူအနေနဲ့မကောက်မြင်မဲဆိုရင်ငါဘဝကြီးကစိုးလိုက်တာกว่าငါကြမှာဘာလို့ဖြစ်ရတာလဲဖျားရခင်เบยောက်နေတယ်လေဆိုတဲ့အတွေးတွေသူတွေးလို့ရတယ်ဒါမဲ့အံ့ဩစရာကောင်းတယ်ဒီအမျိုးသမီးကလေအဲ့လိုမျိုးသူမတွေးဘူးဖြစ်တာအဲ့လိုမျိုးသူကိုသူ bitter ဖြစ်ဖို့သူကိုသူခါသီးတဲ့လူတယောက်ဖြစ်ဖို့ရန်အတွက်သူမရွေးချယ် အဲ့တော့အားပေးကြတယ်ခੁနာလေဆီယာမပြောတယ်ယုံကြည်ခြင်းရှိတဲ့အမျိုးသမီးဟာဘာပြဖို့လို့လဲကိုယ့်ကိုယ်ကိုခ้าသီးဖို့ရံတောညင်းဆန်ရမယ်မခ้าသီးနဲ့အခြေအနေတွေကိုလည်းမခ้าသီးနဲ့လူတွေကိုလည်းမခ้าသီးနဲ့ဖခင်သခင်အပေါ်မှာလည်းမခ้าသီးနဲ့အာမင်ဘယ်သူကမှခ้าသီးလို့ကျမတို့ဒီပြက်တနာတွေကနေလွတ်မြောက်သွားမှာမဟုတ်ဘူး ကျမတ <inaudible> <wai> ို <conclusions> ့ရခိုင်လေကြည့်အခုလိုပြရငါယောက် जा ကြောင်းနော်ငါခုလိုပြရငါအမျိုးတွေကြောင်းငါခုလိုမျိုးပြရငါအတိတ်မှာအမားတွေလုတ်ခေလို့ငါဘဝကြီးရတော့တွားပါပြီသာသဖြင့်ကိုကိုကိုအမားတွေအသွေးခေါဒီစိုးတွေကိုနောပေးပြီးတော့ election ခြေလီကနေလွမြောက်ချင်လို့တော့မရဘူးဖြစ်တယ်ဒီကေကိုလွမြောက်ချင်တာမှန်တယ်ဆိုကျွန်မတို့ရဲ့ main goals ကလွမြောက်ဖို့ပဲဟုတ်တယ်မဟုတ်လားကျွန်မတို့ရဲ့အဓိကတွားချင်တဲ့အရာကဘာလဲလွမြောက်ဖို့ အာမင်ဖိယသခင်အလောရှိတဲ့ဘုရားတွေမှာအသက်ရှင်နိုင်မှုဟာလေလုယ။အဲ့တော့အဲ့ဒါကကျမတို့ရဲ့ main goals ဖြစ်တာတေးကြတယ်ဆိုရင် release all the bitterness ဒီကဒေမိုရအားလုံးကိုကျမတို့လက်လွတ်ဖို့ရန်တော့လိုအပ်တယ်။အာမင်လက်လွတ်လိုက်ပါ။ကျမတို့မဘလွတ်ဖို့ရန်တော့ကျမတို့မြင်ရမလဲဆိုဒီအခြေအနေဟာဖိယသခင်ကငါကိုတန်မာစေဖို့ရန်တော့အခွင့်အရေးပေးတာလို့မြင်ရမှာဖြစ်တယ်။ ပြောပါဦးကျမနဲ့တူပြောပါဒါငါ့အတွေ့အခွင့်အရေးဖြစ်တယ်ပြေတော့မှကျမတို့ကငါ့အတွေ့ခါသီးစရာလို့မမြင်နဲ့ငါ့အတွေ့အရှုံးလို့မမြင်နဲ့အခြေအနေတိုင်းဟာယုံကြည်ခြင်းရှိတဲ့အမျိုးသမီးတွေအတွက်အခွင့်အရေးဖြစ်တယ်ပြောပါဦးယုံကြည်ခြင်းရှိတဲ့အမျိုးသမီးတွေအတွက်ပြည့်တနာဆိုတာဟာအခွင့်အရေးဖြစ်တယ်အမင်းကျမတိတဲ့မိ쇠သင်ခန်းစာရတာနည်းတာတော့မဟုတ်ဘူး ဒါ ን ဂျုံရတာကဘာကြီးပြက်မလို့ပဲနှလုံးကြေကွဲလွန်းလွန်းဘေးက၄မျက်ရည်짜ရမှမတိတော့တာဖြစ်ကောင်းဖြစ်နိုင်လဲဘလို့မျိုးအာယူပြီးပြန်ထရမလဲဆိုတော့ early တဲ့သက်အောင်မကြံတော့တာလည်းဖြစ်ကောင်းဖြစ်နိုင်လဲဒါပေမဲ့အဲ့ဒီအခြေအနေထဲမှာမြင့်မှာဒီအခြေအနေကိုငါဂျုံရတာငါတန်မာဖို့ရံတော့ဘုရားသခင်အခွင့်ရေးပေးတာဖြစ်တယ်အဲ့ဒီခက်ခဲမှုတွေကြားမှာဘုရားသခင်ကသူ့ကိုယုံကြည်ကိုးစားတဲ့အမျိုးသမီးတွေကို တန်မာတဲ့အမျိုးသမီးတွေဖြစ်လာစေချစ်မပြီးခဲ့တဲ့အတလုံးမှာချစ်မအမျိုးသမီးတည်တန်းအတွက်ချစ်မ study လုပ်တဲ့အခါသကကလုံးလေးတစ်လုံးကိုချစ်မလေ့လာတယ်။တုတ်တန်ခန်းကြီး30တက်မှာအလုံးလေးទីပါတယ်။ဘာပြောလဲ။တီလာရှိသောအမျိုးသမီးကိုအတီလာရှိတဲ့အမျိုးသမီးကြောင့်ပြောထားတယ်။အေးအမျိုးသမီးကဗရမ ्या ထထာ၍တန်ဖိုးရှိတယ်လို့သုံးနှုန်းတယ်။အတီလာရှိတဲ့အမျိုးသမီးဆိုဘယ်လိုလဲဆိုတော့ချစ်မရှာဖွေကြည့်ရခ။အင်္ဂလိပ်လိုကတော့ moral ကောင်းတဲ့အမျိုးသမီးလို့ပြောတယ်။အော်တီလာဆိုတော့ဒီ ကိုကျင့်တရားကောင်းတဲ့အမျိုးသမီးလို့ပြောတယ်။ဒါပေမဲ့ဟေပြဲလုံးမှာကြာတော့ the virtuous woman ဆိုရဲသီလရှိတဲ့အမျိုးသမီးဆိုတာကသူကဘာကိုပြောလဲဆိုခွန်အားရှိတဲ့အမျိုးသမီးလို့သူကသုံးနှုန်းထားတာဖြစ်တယ်။အဲဒီသီလရှိတဲ့အမျိုးသမီးဆိုတာဒီခွန်အားရှိတဲ့အမျိုးသမီးတယောက်ဖြစ်တယ်။ဟုတ်တယ်သီလရှိဖို့ဆိုတာမလွယ်ဘူးတော့ဟုတ်လားကိုကျင့်တရားကောင်းဖို့ဆိုရယ်တကယ်ကိုခွန်အားရှိတဲ့လူတယောက်မှဖြစ်နိုင် အမေအော်ပြီးတော့ကျမတို့တကယ်ခွန်ဒီဟေပြေးလို့ဓာတ်ရိုက်ပါတာပြန်တဲ့အခါမှာခွန်အားရှိတဲ့အမျိုးသမီးဒီဗရမြားထက်တာ၍အဖိုးထိုက်တယ်ကျမတို့ကအမျိုးသမီးဆိုရင်ဟလားအော်ခန္ဓာပိုင်းဆိုင်ရာပြုတ်ပြောင်းနေเนาะစိတ်ပိုင်းဆိုင်ရာနူးညံ့နေတုံးတုံးတာဖြစ်တဲ့အတွက်အမြင်နဲ့မှပြုတ်ဖလက်နေဖို့ပဲကျမတို့ကမြင်ကြတာဖြစ်တယ်ဒါပေမဲ့ကျန်းစာကပြောတယ်ဘုရားကင်းကဒီကျမတို့ကိုစိတ်တဲ့ပိုင်းဆိုင်ရာမှာတန်ဆွမ်းတဲ့အမျိုးသမီးတွေဖြစ်စေခြင်း ဒီအမျိုးသမီးကိုကြိပါစနစ်ဘလုံးကဘာပြက်မလို့ဒုခရောက်ပြီးပြီဖြစ်တယ်ဒါမဲ့အဲ့နေ့မှာယေရှုစီကိုသူရောက်အောင်သွားဖို့ရန်တော့ជោ za ခဲ့သူတို့ရဲ့တာမာမှုခန္ဓာကိုယ်ပိုင်းဆိုင်ရာတာမာမှုလို့တော့ကျမမပြောလို့ဘူးကျမကျမထင်တယ်သူကအရိုးပေါ်အရင်တင်အခြေအနေပဲရှိတော့တာဖြစ်တယ်နော် more high နေတဲ့လူတောင်လဲဖြစ်ကောင်းဖြစ်နိုင်တယ်သူကိုယ်သူလည်းတော်တော်လေးကိုနော်ခွန်အားမရှိတော့ဘူးဆိုတာကျမထင်ဒါပေမဲ့သူကစိတ်တပိုင်းဆိုင်ရာမှာကတော့လုံးဝ ခေါ်အားအပြည့်ရှိသေးတာဖြစ်တယ်အာမင်အဲ့တော့အမျိုးသမီးများကျွန်မအားပေးခြင်းလဲခန္ဓာပိုင်းဆိုင်ရာမှဟုတ်တယ်အမျိုးသမီးဖြစ်တဲ့အခါယောက်ျားလေးတွေလိုတော့ပစ္စည်းအလေးကြီးတွေကျွန်မတို့မနိုင်ခြင်းမှာမနိုင်နိုင်လိမ့်မယ်ဟိုကျွန်မတို့ဒီစိတ်ထားနူးညံ့ပြေပြောင်းတဲ့သူတွေဖြစ်တယ်တစ်စုံတစ်ခုကိုကျွန်မတို့မြင်တဲ့အခါမှာနော်အမျိုးသားတယောက်မြင်တာနဲ့အမျိုးသမီးတယောက်မြင်တာမတူဘူးဖြစ်တယ်အမျိုးသမီးတွေကပိုပြီးတော့နှလုံးသားနူးညံ့တာဖြစ်တဲ့အတွက်ခံစားပေးတယ်နော် emotion ပါတယ် นูญ ्ञ ่ะเน่ใส้ป้ายสายานูญ ्ञ ่ะใบเมะตะผ่มาเลยต่ำมาโบยันดั่วโลอดเฮฮาเลลูยาไข่แค่มโบยันดั่วโลอดเฮปัตตนาฤดีแท้มาลวยๆเน่อะช้องมะเป้เดตู่ผิดโบยันดั่วโลอดเฮอาเมนเอ้อรดีอเมียวทมีดีบะหลอกเป้ตู่ปัตตนาฤจုံเนย่ะใบเมะตู่ ဆက်လက်ပြီးတော့ယေရှုစီသူရောက်အောင်သွားဖို့ရန်အတွက်ဆုံးဖြတ်တယ်အိမာနေပြီးတော့သွားပါပြီငါဘဝကတော့လို့သူပြောမနေငါရဲ့ပဝင်းကျင်ကလူတွေကြောင့်ဆိုပြီးတော့လေအပြစ်တင်ပြီးတော့မနေငါဒီချိန်လေးတဲကနေလွတ်မြောက်ဖို့ရန်အတွက်ငါဖျားစီရောက်အောင်သွားမယ်အာမင်ဒီမှာမြင်မှုတဲ့အချို့အမျိုးသမီးအယံချစ်စရာကောင်းတယ်ပတနာတွေဘလောက်ပဲကြုံနေရပေမဲ့နေ့တိုင်းမှာဆုတောင်းနေစေပဲဖြစ်တယ်ပတနာတွေဘလောက်ပဲကြုံနေရပေမဲ့ ဖခင်ကိုချီးမွမ်းနေစေပဲဖြစ်တယ်ဖခင်ကရှင်ရှိမှာဂတိတော်တွေကိုဝန်ခံနေစေပဲဖြစ်တယ်အာမင်အဲ့လိုမျိုးသမီးတွေဟာဒီကေကိုတီလာနဲ့ပြည့်စုံသောအမျိုးသမီးတွေဖြစ်တယ်ဗရမ ్య တ်သက်တာ၍အဖိုးထိုက်တဲ့အမျိုးသမီးတွေဖြစ်တယ်ဗရမ ్య တ်သက်တာ၍အဖိုးထိုက်တဲ့အမျိုးသမီးဆိုတာကဝမ်းဆက်လေးဝတ်တဲ့အမျိုးသမီးကိုပြောတာမဟုတ်ပါဘူးချစ်စရာကောင်းတဲ့အမျိုးသမီးကိုပြောတာမဟုတ်ပါဘူးအလှပြင်တဲ့အမျိုးသမီးကိုပြောတာမဟုတ်ပါဘူး တန်ဆွမ်းတဲ့အမျိုးသမီးကိုပြောတာဖြစ်တယ်ဒီတဲမှာဗနယောက်ရှိလေအဲ့လိုမျိုးအမျိုးသမီး हालेलुया ယုံကြည်ခြင်းနဲ့လက်ထောက်ပါအောင်အာမင်ကျွန်တော်တန်ဆွမ်းတဲ့အမျိုးသမီးတယောက်ဖြစ်တယ်ဘေးပြက်တနာကမှကျွန်ုပ်ကိုမလဲချနိုင်ဘူးဖယားတကင်ကကျွန်ုပ်ဘက်မှာရှိမနေဆိုတော့ကျွန်ုပ်ယုံကြည်ရဲ့ हालेलुया အာမင်အဲ့လိုအရေးအမျိုးသမီးယေရှုရှိတဲ့နေရာကို तू ရောက်အောင်သွားတယ်သူတည်တင်းကြတယ် Jesus is coming Jesus is here ယေရှုကငါတို့မျိုးကိုရောက်နေတယ် Hey ဒါပေမဲ့သူကဘသူစီလာလာလဲဆိုတော့ငါတို့မျိုးရဲ့တရားစီရင်မှုဖြစ်တဲ့ Yaïro ရဲ့အိမ်ကိုလာတာ Yaïro ကိုယ်တိုင်ကယေရှုကိုသွားခေါ်လာတာသူတမိအောင်မသေးခါနီးဖြစ်နေလို့ယေရှုကိုဆူတောင်းပေးဖို့ရန်တော့ခေါ်လာတယ်အဲဒီအချိန်မှာယေရှုကလုံးဝနမင်ကြီးဖြစ်တယ်ယေရှုကအဲ့ဒီမျိုး ကလူတွေအားလုံးရဲ့ attention ကိုရတဲ့သူဖြစ်တဲ့အတွက်ယေရှုနာမလေးလူတွေကဝိုင်းနေကြတယ်။ယေရှုကဘာအတွက်လာလဲဆိုတာအားလုံးသိကြတယ်။တေချာတာတော့ဒီအမျိုးသမီးတွေလာတာတော့မဟုတ်။၁၂နှစ်ပတ်လုံးသွေးသွနာဆွဲတဲ့အမျိုးသမီးအကြောင်းကိုယေရှုမကြားဖူးဘူးဖြစ်တယ်။သူအတွက်လာတာလည်းမဟုတ်။မိတ်ဆွေစဉ်းစားကြည့်ရအောင်အခြေအနေမျိုးမှာကျမတို့ဒါဆိုဘယ်လိုခံစားမလဲ။ငါလည်းတော့ပြဒနာဖြစ်တာငါစီကိုကြားတော့မလာဘူး။ เสียมาซาราง่าเยลัวจาโรไม่ตี่บุเสียโซลเลออองนูอะนอสูด้อมเปโหบ่เปิ่ลเนซะกะกะลีดิหละอ้ากะยิญปี่เนกะกะลีดิกุนญีเป้พูยันตั่วตู่บารู้ตั่วกุนญีจาเดตะเมงงาตลั้นจอมาเปนิเนง่าอจาโรไม่เมญจาบุนอจุมารุโซโลคันซามะหุหลาลูบ่เปิ่ลเยชูอะง่าโกจาโรไม่ตี่บุเยชูอะง่าอะตั่วจาโรมะลาบุโซบิร่อจุมารุคันซามะจุมารุพะยาจามาเลฉู่ลูดิชีเยจุมารุเสิกกอกบารู้เลซูสูด้อมเนกะตุปอมาเลมเต လို့တဲ့အခြားလူတွေအလုံးကိုတင်သွားတယ်တူဘုရားတော့လက်မတင်လို့တဲ့နော်အဲ့တော့အာဒီတဲ့မှာရှိရအမျိုးသမီးတွေကတော့အဲ့လိုလူတွေမဟုတ်ပါအာမင်းယဉ်ကျပ်တဲ့လူတွေဖြစ်တယ်အဲ့ဒီအမျိုးသမီးလဲအဲ့လိုခံစားလို့ရတယ်ဘာလို့လဲဆိုတော့ဒါတော်တော်လေးခံစားရမြေကိစ္စဖြစ်တယ် तू ၁၂မိနစ်ပတ်လုံးခံစားခဲ့ရတာအခုမှခံစားရတာမဟုတ်ဟိုရဲ့အီးရဲ့တမိအခုမှအသက်၁၂နှစ်တာရှိရင်ရှိအောင်မယ်နော် तू ကခံခဲ့ရတာနှစ်ပေါင်းများစွာဖြစ်တယ်အဲ့တော့ तू အနေနဲ့စဉ်းစားមယ်ဆိုဘာလို့ငါအတွတ်မဖြစ်ရတာလဲ ပြောရမယ်ဆိုဒီကောင်းကြီးမင်္ဂလာကယေရှုဒီမျိုးကိုလာတာကသူ့အတွက်မဟုတ်หนิบဖြစ်တယ်ဒီนမိลักษณะละงาเน่ไม่ใส่มาบ่ฮ่าธิษสาก็รอโฮเตียวအတွက်พอดิ woman conference ก็รอโฮ Egypt ก็เนเรเตียวအတွက်นี่มาฮ่า Malaysia ก็เตียวအတွက်ขึ้นมาบ่ Singapore ก็เตียวအတွက်ขึ้นมาบ่งาအတွက်จะร่มห่อမြန်မာနိုင်ငံนี่เรงงาอูจะบ่รู้พยากรณ์ที่เค้าไม่ကြည့်หรอกเนี่ยงาอูบ่รู้ ကျော်သွားရတာလေမလေးရှားမှာနေပြီးဟိုတော်လီကြောင်းလေးနဲ့လိုင်းမကောင်းမဲနဲ့ပေါင်ဝင်နေတဲ့ငါ့ကိုကြတော့ဖ я ကင်မတို့ထိပ်ဘူးလားငါ့ကိုကြတော့မဘိတ်သိပ်ဘူးလားလို့စဉ်းစားเสียအကြောင်းရှိတယ်။ဒီအမျိုးသမီးလေးဒီလိုမျိုးစဉ်းစားနေတာဖြစ်တယ်။ Why why am i in wrong timing? ဘာကြောင့်မလို့ငါအချိန်မှားပြီးရောက်နေရတာလဲ။ Why this is not my time? ဘာကြောင့်ဒီအချိန်ကငါအချိန်မဖြစ်ရတာလဲ။ Why why ကျမတို့ဆိုအမြဲတမ်းမျိုးမှာဖြစ်တယ်။ ငါအချိန်ပဲရောက်လာမှာလေယေရှုငါအတွက်တီးတန့်ပဲရောက်ကြလာမှာလေအမိုင်း not special ငါဟာအရေးကြီးတဲ့လူတယောက်မဟုတ်ဘူးလားငါတန်ဖိုးရှိတဲ့လူတယောက်မဟုတ်ဘူးလားငါလဲလူပဲသာသဖြင့်ကျမတို့ပြောမှာကျမတို့သွေးမိမှာဖြစ်တယ်။ทําไมဒီအမျိုးသမီးကအန်အန်ဩစီယာကောင်းလဲ။ तू 啊 तू အတွက်ယေရှုလာသည်ဖြစ်စေမလာသည်ဖြစ်စေ เยซูซีอะนี่ตุ่นเมย์ลักษณะออกย่าอูอยู่ราผิดะฮาเลลูยาเยซูตุ้ดะลาดีผิดศีมะลาดีผิดศีเยซูตุ้กุตีดีผิดศีมะตีดีผิดศีไทมิงอะเบลูเลยซอราดตุไม่ตีดะแมตุตีเดอะอายาตคุชิเยเออะรากะรอบาเลยซอรองาพยาธะคินซีอะนี่นเมย์ลักษณะย่าอูอยู่เมเยซูเออะวุดออซุนกะเนปีร่อ တကူတော်ရှိတယ်အဲ့ဒီတကူတော်ကိုငါရအောင်ယူမယ်သူဆုံးဖြတ်တယ်အာမင်ဒီအမျိုးသမီးကသူ့ကိုသူခါတီးဖို့ရန်တော့သူမဆုံးဖြတ်ဘူးယေရှုကိုသူခါတီးဖို့ရန်တော့သူမဆုံးဖြတ်ဘူးယေရှုသူ့ကို reject လုပ်တယ်လို့လေသူ့ကိုသူမမြင်ဘူးဖြစ်တယ် rejection ခံစားပါနဲ့အချုပ်လို့ရဲ့ကိုယ့်ကိုယ်ရ rejection ခံစားရတယ်ဟလာငါတို့ကြငင်းပေတယ်ငါတို့ကြသူ့လောက်မချစ်ဘူးဘုရားသခင်ကျွန်တော်ကြတော့ကျမောက်ကြခယုမဆိုင်ဘူးဆိုတော့အဲ့ဒီစိတ်ပြည့်ခြင်းလက်လျှော့ခြင်း bitterness rejection ဆိုတဲ့အရာတွေကိုနေရမပေးပါဆုံးနဲ့အာမင်သူကအဒီအမျိုးသမီးကအဲ့လိုလောက်ရမဲ့အစားယေရှုရဲ့အဝတ်တော်ဇွန်းကိုငါတို့ရင် ကျဲမှာမင်းဆိုရယ်ယုံကြည်ခြင်းအတွေးကိုပဲသူတွေးတာဖြစ်တယ်။ hallelujah amen အဲ့တော့ timing နေငါအဲ့အတွက်မဟုတ်ဘူးလားဆိုတာဒီနေ့ညငါအဲ့အတွက်ဖြစ်ပါမလားဆိုတာစဉ်းစားရမှာမဟုတ်။ always အမြဲတမ်းမေခရီသခင်ကလေခင်ကျွန်မဒီမှာနော်ဝိညာဉ်ရဲ့ညမာတွေတခုပြောခြင်းလဲအားလုံးကိုကျွန်တော်ကဖီးယားသခင်ကို ready ဖြစ်ဖို့အတွက်စောင့်နေ

တင်ရမလေးမြေစုပြမဖျားတဲ့ကအလုံးလုံးချင်ပါမလားဆိုပြီးတော့စောင့်နေစရာမလိုဘူးဖျားတဲ့ကပဲတင်ုံစောင့်နေတာဖြစ်တယ်ဖျားတဲ့ကပဲယုံကြည်ခြင်းနဲ့တင်ခြေလန့်လန့်ပြီးသူ့ကိုတုတ်ထိမဲ့အရာကိုစောင့်နေတာဖြစ်တယ်ယုံကြည်ခြင်းနဲ့ပြည့်တနာတွေကနေငါထွက်ရှင်နေဆိုပြီးတော့သူ့ကိုတုတ်ထိမဲ့အရာကိုစောင့်နေတာဖြစ်တယ်တင်ယုံကြည်ခြင်းနဲ့စတင်ပြီးအော်ဟစ်ပြီးဆုတောင်းမဲ့အတန်ကိုဖျားတဲ့ကစောင့်နေတာဖြစ်တယ်ဟာလေလုယာအာမင်အကျွန် จมัตติเลยดีๆอမျိုးသမီးသူ့แห่งเฉนีเนี่ยมาติดแจกနေတဲ့အရာလေးကိုမြင်အောင်ကြည့်ပါเนาะသူ့ကိုယေရှုကမသိဘူးသူ့ကိုယေရှုကစိတ်လဲမဝင်စားအောင်ယေရှုကยาอิรูရဲ့အိမ်ကိုတန်းတန်းမက်မက်သွားနေတယ်ပုံဝင်ခြင်းမှာလူတွေကလည်းအံ့များတယ်အားလုံးကလည်းတွန်းတိုက်မိကြတယ်ယေရှုကိုအလောက်ထိအောင်ကြက်တယ်ဒီခင်မှာဆိုလုံးဝ celebrity တွေလို့ဘောเนาะယေရှုကအဲ့ဒီခေတ်ရဲ့ celebrity လို့ပြင်နေတာလူတွေအားလုံးကယေရှုလာတဲ့လမ်းမှာ ကြည့်ပြီးတော့တွန်းတိုက်မိကြအဲ့ဒီးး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  ဒါယေရှုတို့ညွန်ကြားတဲ့ပုံစံမဟုတ်ပါတရားဟောချမှတခါမှယေရှုကအဲ့လိုမပြောခဲ့ Okay တင်တော့လေကျမ်းမာခြင်း ਨੇ ဆိုရင်ငါရဲ့အဝတ်တော်စွန်းကိုလာတို့ကြပါခါမှယေရှုမှာဟောခဲ့တောင်ပေါ်ဒေသနာမှာအဲ့ဒါမပါနော်မောရှိခစ်တုံးကဟောခဲ့တဲ့တရားမှာလည်းအဝတ်တော်စွန်းကိုတို့ရင်ကျမ်းမာမယ်လို့မပါယေရှုရှိမှနိမိတ်လက္ခဏာတွေလုပ်ခဲ့ပါတယ် ကြမ်းပါစေတဲ့ချင်းချင်းနတ်ဆိုးတွေနေထုတ်တာရှိတယ်။ဒါပေမဲ့အဲဒီလူတွေအားလုံးယေရှုကိုယ်တော်ရင်ဒိုက်ရိုက်အမှုတော်ဆောင်တာဖြစ်တယ်။ခါလို့ကြမ်းပါစေထွက်သွားဆသပေယေရှုကိုယ်တော်ရင် command လုပ်တာအမိန့်ပေးတာဖြစ်တယ်။တခါမှအဝတ်ကိုတွို့လိုက်လို့ကြမ်းပါသွားတယ်ဆိုတဲ့အရာမျိုးမရှိခဲ့ဘူးဖြစ်တယ်။ဒီအဖြစ်ပြက်မတိုင်ခင်မှာတခါမှအဲ့ဒီလူမတိမတာနဲ့အလုပလုသွားတာအဖြစ်အလုဖြစ်သွားတာတခါမှမရှိခဲ့ဘူး။ဒါပေမဲ့ဒီအမျိုးသမီးကလေသူ့ဟာသူတစ်ဖက်သက် youngji ya ဖြစ်တယ်သူဘက်ကနေပြီးတော့ youngji ဒါငါအဝတ်တော်ဇွန်းကိုတိုးလိုက်ရင်ငါကျမ်းပါတယ်ဒါမဲ့ကျွန်မ youngji ရာတခုတော့ရှိတယ်အဲ့ဒါဘာလဲဆိုတော့အဲ့ဒီသူစဉ်းစားရတဲ့အရာဟာသူရဲ့အတွေးခေါင်းရီမှာတန်ရှင်းတော်ဝိညာဉ်တော်ကသူ့ကိုအဲ့လို youngji ဖို့ရန်အတွက်ဥဆောင်နေလို့ဖြစ်တယ်အာမင်ဝိညာဉ်တော်ကကျွန်မတို့ရဲ့အတွေးခေါင်းရီမှာအလုပ်လုပ်တယ်ဘယ်ယောက်သိလဲပြီးခဲ့တဲ့အင်္ဂါနေ့ကလည်းကျွန်မအဲ့အကြောင်းတရားဟောတယ် ဉာဏ်ရောညီမတို့ခန္ဓာကိုယ်ပေါ်မှာပဲလားအလုလို့တာမဟုတ်ဘူး။ညီမတို့ဝိညာဉ်ထဲမှာပဲအလုလို့မဟုတ်။ညီမတို့ရဲ့အတွေးခေါနေပင်မှာလေဝိညာဉ်တော်ကလာအလုလို့တာဖြစ်တယ်။အဲ့တွေးရဲ့အတွေးခေါနေပင်ထဲမှာဝိညာဉ်တော်ကစကားလာထဲ့ပေးတယ်။တမီးမင်းယေရှုရဲ့အဝတ်တော်ဆွမ်းကိုတို့ရင်ဂျမ်းမာလိမ့်မယ်။ အပြစ်မှာ audible voice နဲ့အပြစ်မှာတရားဟောချက်အနေနဲ့ရတော့အဲ့လိုလို့ရရမယ်လို့တော့မပြောခဲ့ဘူး။ဒါပေမဲ့တန်ရှင်းသောဝိညာဉ်တော်ရဲ့လမ်းပြပေးမှုအဖြစ်သူ့ရဲ့အသေးမှယုံကြည်ခြင်းရပြီးဒါကြောင့်ကျွန်မတို့ဒီဝိညာဉ်တော်ရဲ့အတန်ကိုကြားတတ်ဖို့လိုအပ်တယ်။တန်ရှင်းသောဝိညာဉ်တော်ကိုချစ်ဖို့လိုတယ် အမေဒီမှာရှိနေတဲ့အမျိုးသမီးတွေယုံကြည်ခြင်းအားကြီးကျင်နေဆိုရင်တန်ရှင်သောဝိညာဉ်တော်နဲ့တွေ့လာဖို့ရန်တွတ်တော့လိုအပ်တယ်။ဝိညာဉ်တော်ဖရားနဲ့မိဒဟာယာဖွေတက်တဲ့အတ္တဓာရှိဖို့လိုတယ်။ဝိညာဉ်တော်တဲ့အတွေးခေါ်တွေမှလာရောက်စကားပြောခွင့်ပေးဖို့ရန်တွတ်လိုအပ်တယ်။ဒီမှာလွန်ခဲ့တဲ့၁၂နှစ်ကျော်ကညာတညာမှာဝိညာဉ်တော်ကဒီမှာရဲ့အတွေးခေါ်တွေမှစကားလာပြောတယ်။စာရာအီတည့်ရကျိုင်မင်းကလူငယ်တွေမြောက်များစွာကိုဖရားရဲ့နိုင်ငံတော်လေးကိုခေါ်လာတဲ့လူဖြစ်နေမယ်။အဲ့ဒါဘာလဲ ကျမအရှိမဆရာတယောက်လာပ mm. ြီးတော့ပရိုဖက်ပြူတာမဟုတ်ပါဘူးကျမကိုလူတယောက်ကလာပြီးတော့ပြောခေတဲ့စကားလဲမဟုတ်ပါဘူး ဒါရှင်းတော့ဝိညာဉ်တော်ကဂျမရဲ့အတွေးခွန်နေပေထဲမှာလာရောက်စကားပြောတာဖြစ်တယ်။အာမင်အဲ့ဒီစကားတော်ကိုဂျမတို့ကြားတတ်ဖို့လိုအပ်တယ်။ဟာလေလုယာဘယ်နှယောက်ဆောင်က်လဲဘယ်နှယောက်ဆောင်က်လဲဝိညာဉ်တော်ကြောင့်ဂျမရဲ့အတွေးတွေမှာလာစကားပြောပါတိုးညင်းတဲ့အတန်နဲ့စကားပြောပါကျွန်တော်ဂျမကိုတို့ရဲ့အတန်တော်ကိုကြားကျင်တယ်ဟာလေလုယာအာမင်ဂျမတို့ဆောင်က်ဖို့လိုတယ်။အဲ့ဒီဒီအမျိုးသမီးက तू အဲ့ဒီအတွေးလေးကို तू ရတယ်ဝိညာဉ်တော်သူ့ကိုအူဆောင်တဲ့အတွေးလေးကို तू ရတယ်ဟုတ်တယ်ယေရှုကတော့ငါ့အတွက်ဒီမျိုးကိုလာတာမို့ ဒါမဲ့ငါယေရှုစီကနေငါရအောင်ယူမယ်အဲ့တော့သူဘက်ကနေပြီတော့ယေရှုစီကနေတစုံတစ်ခုရဖို့ရံအတွက်ဘာအရေးအယံမှတကယ်တော့မမြင်ရပါဘူးเนาะဘာအရေးအယံမှမမြင်ရပါပဲလေသူကယေရှုစီကနေနမိတ်လက္ခဏာရမေးဆိုတာကိုသူယုံကြည်နေတယ်အာမင်အယုံကြည်ခြင်းဆိုတာက หนีอาเดเนเปยอ่ะเฉนี่อย่ายุ่งจีได้ไหมเข้าปุไม่หนีอาเดเนเปยก็พยาสกาจอมยุ่งจีနိုင်တာဖြစ်တယ်ฮาเลลูยาอาเมจမတို့จမတို့အတွက်ဘာတခုကာမหนีอาเดเนเปยမှာအလို့မဖြစ်ရင်တောင်မှဖီးယားတကင်ငါအတွက်လုတ်ပေးခြင်းနဲ့လို့စိတ်ချမှုရှိပို့လိုအပ်တယ် ཉ ရတဲ့နေပေမှာဘေးတခုကမှငါဘက်မှာမရှိနေဘူးငါဘက်မှာဖယားသိက္ခာမရှိနေတယ်လို့ပဲဟာဒီညာမှာကွာနော်ဝိညာဉ်တော်တို့ထိတာသူများတွေကတော့တခါတယ်ငိုလေးလိုကငိုသူများတွေကအထဲကမှပူလေးလိုကပူဝိညာဉ်တော်မီးကတုတ်ထိနေတာခံစားတယ်အင်းဒါပေမဲ့ငါဘကမခံစားရတော့ဒါပေမဲ့လည်းငါယုံကြည်တယ်ဖယားသိခင်သည်ငါအပေါ်မှာဒီညာမှာအလုံးလုံးချင်းနဲ့ငါကိုလွတ်မြောက်စေခြင်းနဲ့ငါပေါ်ရဲ့အတိတ်နဲ့အနာကမတူရတော့ဘူးဖြစ်တယ် Hallelujah အမေအဲ့လိုမျိုးကျမတို့ယုံကြည်နေဖို့ရန်အတွက်လိုအပ်တယ် ခန်စားခြင်းလေးကျမတို့ဒီသွားရမှာမဟုတ်ဘူးအမြင်နဲ့သွားရမှာမဟုတ်ဘူးငါပဲမှဖရားခင်ရှိပါမလားမရှိဘူးလားဆိုတဲ့အရာနဲ့သွားရမှာမဟုတ်ဘူးကျမတို့ဒီဖရားခင်ဒီအမြင်ကောက်မြတ်တယ်ဖရားခင်ဒီငါကိုချမ်းမာဇေနိုင်တယ်ချမ်းမာလေချမ်းမာဇေခြင်းတယ်ဆိုတာကိုအခြေအနေတိုင်းမှာကျမတို့ယုံနေဖို့ရန်အတွက်လိုအပ်တယ်ဒီအမျိုးသမီးကအဲ့ဒါကိုယုံတာဖြစ်တယ် hallelujah အမေကျမတို့ကတစ်ခုခုတက်သေးပြမဖရားကငါအတွက်အလုလုမှာပေါ်ဆိုပြီးတော့စောင့်နေဖို့ရန်အတွက်မဟုတ်တော့ လိကြရင်ကျွန်တော်တို့ရဒီအတန်းကိုစောင့်နေငါသမီးတင်ပါအလိုရှိလေဒေါင်းလု ငါတ <S ess> ဲ့ကိုပေးမယ်ဆိုပြီးတော့အဲ့လိုမျိ न न ုးဖះစီရဲ့ဓာတ်ရိုက်အတန်ချားကျင်တယ်တောင်းမှာငါတဲ့ကိုပေးမယ်ဆိုတဲ့အတန်ကျမတို့ဖះစီကနေလာမပဲစပြီးဆူတောင်းမှုစဉ်းစားနေလို့မရဘူးဖြစ်တယ်ဖះတိကပြောထားပြီးသားနှုတ်ကပတ်တော်ထဲမှာတောင်းကြလို့တောင်းရင်ရမည်အဲ့ဒါဟာအမြဲတမ်းအတွက်ဖြစ်တယ်အဲ့ဒါကိုကျမတို့ကအမြဲတမ်းအတွက်ယုံကြည်နေဖို့ရန်အတွက်လို့ရခံစားချက်ကောင်းတဲ့နေ့မှလဲတောင်းဖို့လို့ရခံစားချက်မကောင်းတဲ့နေ့မှလဲဆက်တောင်းနေရုံမှာပဲဖြစ်တယ်သင်တို့ယေရှုလာတယ်လို့ခံစားရတဲ့နေ့

မူရန်တော့ဖြစ်တယ်အာမင်ဒီမှာမနေ့အောင်ရွှေလဲငါတစုံတစ်ခုဖြစ်လာဖို့ငါစောင့်မှာမဟုတ်ဘူးတစုံတစ်ခုဖြစ်လာဖို့ရန်တော့ငါယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းမှာဖြစ်တယ်အာမင်နောက်တစ်ခါကျမပြန်ပြောခြင်းနဲ့တကယ်တစုံတစ်ခုဖြစ်လာဖို့ရန်တောင့်ရမှာမဟုတ်ဘူးတစုံတစ်ခုဖြစ်လာဖို့ရန်အတွက်ခြေလှမ်းလှမ်းရမှာဖြစ်တယ် အမေတင့်ဘကကနေအစာပြုတ်မယ်ဆိုရဲ့ဖျားဘက်ကနေအလုံးလှုပ်လာမယ်ဒီအမျိုးသမီးကယေရှုလှုပ်လှုပ်ခြင်းလာမလှုပ်ခြင်းလာသူမဆောင်တော့ဘူးဖြစ်တယ်သူဘက်ကနေယုံကြည်တယ်ယေရှုရဲ့ဒီအဝတ်တော်သုံးလေးကိုငါတို့လိုက်ရင်ငါကျမ်းပါမယ်တကယ်တော့တင့်ရဲ့ယုံကြည်ခြင်းနဲ့ပဲစိုင်းပါတယ်ဒီယုံကြည်ခြင်းနဲ့ပဲစိုင်းတယ်ဖျားတခင်ချင်းချက်တဲ့အချိန်ဆိုတာဟာကျမတို့အစင်သင့်ဖြစ်တဲ့အချိန်ပဲ ပြောတယ်ဖခင်ခိုးရရဲ့အချိန်ဘယ်တော့လဲကျွန်တော်ကျမ်းမာမဲ့အချိန်ဘယ်တော့လဲခိုးရကျွန်မချမ်းသာမဲ့အချိန်ဘယ်တော့လဲခိုးရကျွန်မအောင်မြင်မဲ့အချိန်ဘယ်တော့လဲကျွန်မလူမြောက်မဲ့အချိန်ဘယ်တော့လဲဖခင်ပြောတယ် whenever you are ready သင်စင်းသဖြစ်တဲ့အချိန်ကျမတို့အချို့သောနေရာတွေကကျမတို့ကဘုရားကိုစောင့်နေရမဟုတ်ဘူးဖခင်ကကျမတို့ကိုစောင့်နေရကျမတို့ယုံကြည်ခြင်းနဲ့စတင်ခြေလှမ်းလှမ်းမဲ့အချိန်ဘုရားကစောင့်နေတာ whenever you are ready

is your faith ready သ <mel od ic 00> ူ ये 용기ချင်းအစင်သဖြစ်ပြီလား then ကျွန်တော်ရ용기ချင်းနဲ့ခြင်လဲလှမ်းဖို့ရန်အတွက်အစင်သဖြစ်ပြီလား용기ချင်းနဲ့ဖះကိုတုတ်ထဖို့ရန်အတွက်အစင်သဖြစ်ပြီလားအမို့ဖះကင်ကိုလာပြီးတုတ်ထဖို့ပဲစောင့်နေတဲ့အဖွဲ့ထဲမှာပါနေသေးပဲလားတခါတည်းမှာ용기ချင်းရှိတယ်လို့ကဖះလိုလို့လားစောင့်နေတဲ့သူတွေမို့ဖះကိုတုတ်ထတဲ့သူတွေဖြစ်တယ် ဖခါကိုကိုယ်တိုင်းယုံကြည်ခြင်းနဲ့တိုးထိမဲ့သူတွေဖြစ်တယ်။ဟာလေလုယာဒီနေ့မှာလည်းမနေ့ကရှိလေကျွန်တော်တို့ကဖခါကိုတိုးထိမဲ့သူဖြစ်တယ်။ဟာလေလုယာအာမင်ဖခင်တကယ်အလို့လို့လာဖို့စောင့်နေမလို့ငါဖခါကိုငါယုံကြည်ခြင်းနဲ့တိုးထိမှဖြစ်တယ်။အချို့အပြောဆေးမအဲ့ဆိုဖခါအလို့လို့လာဖို့ကျွန်မမစောင့်ရအောင်လားမဟုတ်ပါဘူးဖခင် timing ဆိုတာရှိပါတယ်။ဒါပေမဲ့တစ်ခါလေကြာရင်ကျွန်တော်တို့က timing နေတော့ကြုံနေပြီ။ timing နေတော့လွန်နေပြီ။ ไฮတော်ဘီအ යන් ကိုလွန်ပြီးကြော်သွားဘီအဲ့ဒီအချင်းကြီးကျွန်တော်တို့ဖယောင်းစောင့်နေဆိုပြည့်ခံပြောတယ်မင်းကောက်စောင့်တော့မဟုတ်ငါမင်းကိုစောင့်နေတာဖြစ်တယ်အဲ့ဒီအမျိုးသမီးအစ်မကိုအားအိုးစရာကောင်းနေသူဟယေရှုပေးတဲ့အရာကိုယူတာမဟုတ်ယေရှုစီမှာရှိတဲ့အရာကိုရအောင်တွားယူတာဖြစ်တယ်တခါလေးမှာကျွန်တော်တို့တစုံတယောက်ကကိုရောရောရောအေးအေးအေးမင်းတို့မင်းတို့မင်းတို့ဆိုတာပေးတာကို ယူပါလို့သင်တာအခါကျရင်မဟုတ်ဘူးဘုရားယေရှုကပြောရဲ Mickey this is for you but come and take လာပြီးတော့ယူပါဒါမှန်တော့ဖြစ်တယ်ဒါပေမဲ့လာပြီးတော့ယူပါယုံကြည်ခြင်းနဲ့လာယူပါဒါကြောင့်မို့ဂျီမန်ရောယုံကြည်ခြင်းလိုရာို့ဒါကြောင့်မို့ယုံကြည်သူဆိုယုံကြည်ခြင်းရှိရမဲလို့ပြောထားတာပေါ့ယုံကြည်ခြင်းနဲ့သင်ပြည်တနာအတွက် breakthrough ကိုလာယူပါဒီလိုစနစ်နဲ့ပဲလုပ် name တက်ခံထားရရပါရှိလေတင်းပွဲတွေထဲကနေလွတ်မြောက်ဖို့ရန်အတွက်ယုံကြည်ခြင်းနဲ့လာယူပါယုံကြည်ခြင်းနဲ့ဒီညကစပြီးတော့အရာဒီကိုဖေရှားရအောင်ယုံကြည်ခြင်းနဲ့စတင်ပြီးတော့ငါအိတ်သေးကနေအကျွေးကနေငါလွတ်မြောက်ပြီးဆိုပြီးတော့ယုံကြည်ခြင်းနဲ့စတင်မှတ်တရရအောင် hallelujah အကျွေးကင်းတဲ့လူတစ်ယောက်ကစတင်မှတ်တရရအကျွေးတွေကိုစပြီးတော့လာစင်တိုင်းမှာဆက်ဆက်နိုင်မယ်လို့ကိုယ့်ကိုယုံကြည်ရအောင်စတင်ပြီးတော့ယုံကြည်ခြင်းနဲ့သူများကိုပေးကမ်းရ အော်ငါတို့အကျွေးရှိရလို့ပဲဖခင်ပေးတယ်ဘယ်တော့အကျွေးဆက်ပေးမလဲဘယ်တော့အကျွေးဆက်ပေးမလဲကိုရောမစားပါနော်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 အဲ့ဒီတည်းကနေရက်လိုက်တော့ငါအကျွေးကြေးပြီအကျွေးကြေးပြီငါလတိုင်းမှသူများပေးကန်းနိုင်တဲ့သူဖြစ်ပြီစတင်ပေးကတ်မှာစတင်အကျွေးဆက်ပါစတင်ပြီးတော့ခြေလန်းလှမ်းမှာတေးသေးလေးဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ဒီအမျိုးသမီးလိုပဲယုံကြည်ခြင်းနဲ့ဟာလေလုယာယုံကြည်ခြင်းနဲ့ခြေလန်းလှမ်းရမှာဖြစ်တယ်အဲ့တော့ကျမတို့ဒီဖခိယအောင်ဆောင်ဘုရားကျမတို့ရဲ့ ລະလုံးသား റെഡി ဖြစ်တဲ့ယောက်ສောင့်နေတယ်ဆိုတော့ ත්‍රි ຍາໄສရှင်ເນາະເອີ້ດີອະມືທະມິຍາຢີຊູຊີကိုသူຍောက်ອອນຕົວໄດ້ຢີຊູຊີມາຊິနေແລະໂຕရဲ့ຈ້ານມາຈင်းကိုຍောက်ອອນຕົວຢູ່ແລະຢີຊູໂຕ誒ບໍ່ມະລາ ਔ ຢາອີໂຣ誒ບໍ່ຈາກລະຢີຊູຕົວໄດ້ດັ່ງເມໂຕ誒ບໍ່ລະຢີຊູມະລາ ਔ ດັ່ງເມຢີຊູຊິໄດ້ລານຫົນသူຍောက်ອອນຕົວໄດ້ຕົວໄດ້ຄໍາລະເລບໍ່ລະ ဟုတ်တယ်ဆ ्याम ဆရာပြောရတာအရင်လွယ်တာပဲเนาะငါကြုံနေရတဲ့ပြဿနာကသူမကြုံသေးလို့เนาะလဲလောက်လွယ်လွယ်လေးဖြေရှင်းလို့ရတာမဟုတ်ဘူးယုံကြည်ခြင်းနဲ့ပျောက်ပြီးလို့ယုံကြည်ခြင်းနဲ့အကြွေးကြေးပြီးလို့အဲ့လိုပြောလို့မလွယ်ဘူးအေးဒီမှာမိ쇠ပြောတာနားလေတယ်ဒီမှာကိုယ်နဲ့ဘဝမှာเนาะဒီမှာအသက်ရှင်တဲ့ခံမှာခက်ခဲတဲ့ခြေနေတွေဒီမှာကြုံဘူးတဲ့အဲ့တော့အချို့ပြဿနာတွေကပြောရိုင်းမလွယ်ဘူးဆိုတာဒီမှာနားလေတယ်ဒီအမျိုးသမီးလိုက်ဒီတိုင်းပဲမလွယ်ဘူးယုံကြည်ခြင်းနဲ့သူခြေလက်လှမ်းမို့ဆိုတာပြောရတော့မလွယ်လမ်းမှာလူအုပ်ကြီးရှိရှီ အဲ့ရလူအုပ်ကြီးကလည်းတကယ်ကိုသူတို့သွားမဲ့လမ်းကိုပိတ်ထားတာဖြစ်တယ်။အဲ့ဒီပြင် तू ကပြည့်ညက်တော်အရာဆိုလဲ तू ကအပြစ်ရှိတဲ့လူတယောက်ဖြစ်တယ်။နော် तू ကမဆင်ကျဲတဲ့လူဖြစ်တဲ့တော်ကလူတွေနဲ့ရောနှောပြီးနေလို့မရဘူး။ဒီခေတ်မှာဆိုကိုဗစ်ရှိတဲ့လူနာလိုပဲဟုတ်လား။လူတွေနဲ့တွေ့ပြီးတော့နေလို့မရအောင်။သူလည်းအဲ့လိုမျိုးအမျိုးသမီးဖြစ်တယ်။ อือตัวตัวอเนเน่คิดมั้ยซุปเป้สู่ท้าได้ไอ้อย่างเนี่ยอายีชื่อเลยตัว Break Through ตัวยောက်พ่อยังอันตัวตัวยอมจีได้ไอ้อย่างทุกคู่ตัวเชลลั้นพ่อยังอันตัวไม่ผิดไหนในเฉินนี้เนี่ยอายีชื่อเลย damage ตัวอ่ะเลยไอ้นี่มาตัวเมตเนี่ยไอ้อย่างริตัวเมียบปิดไล่อ่ะเออจม้าอ้าพี่จินเนี่ยยอมจีเชนเนี่ยตัวเชลลั้นมั้ยส่วนไอ้ชั่วเมตเนี่ยไอ้อย่างเมียบเปีย ဘာရီယိုမေးတယ်လေဒီမျိုးသမီးကဘောင်မေးလိုက်တယ်နမတက်သူပြည့်ညတ်တော်တွေကိုမေးပလိုက်တာသူပြည့်ညတ်တော်ဘာလဲသွေးသွနာဆွဲတယ်လို့ဆိုတော့မတန့်ရှင်းဘူးဆိုရဲရသူမေးပြစ်လိုက်တယ်ငါဖရာသခင်ထံကနေနမေးလက္ခဏာရဖို့ရန်အတွက်အဲ့ဒီပြည့်ညတ်တော်တွေအတိုင်းကသွားလို့မရတော့အာမင်ကိုကိုကိုငါကက်စ်ဖြစ်နေတယ်ဆိုတဲ့လူတယောက်ရအတွေးကိုသူမေးပြစ်လိုက်တယ်အကယ်လို့ကိုကိုကိုငါအမင်္ဂလာဖြစ်နေတဲ့လူလို့မြင်တော့ ဖះတော့ကျမ်းမှာပေးမယ်ဆိုတော့ तू ယုံကြည်เสียအကြောင်းလေးမရှိတော့ဘူးလေဟုတ်လားငါငါ့ရဲ့အဖြစ်ကြောင့်ငါခံရတာအရငါဆက်ခံရအောင်မယ်လို့ပဲ तू တွေးเสียအကြောင်းရှိတယ်တမသူအဲ့လိုမျိုး तू ကို तू မမြင်တော့ तू မေးပြလိုက်တယ် I am not cursed I am blessed ဒါကြောင့်မို့လို့ငါဟာကောင်းကြီးခံစားရတဲ့အသက်တာမှာငါအသက်ရှင်မို့လို့တဲ့ကြောင့်ငါယေရှုကိုတွှိတယ်အာမင် तू ဘာလို့လိုက်လဲမေးပြလိုက်တယ်အဲ့ဒီအေးရ nga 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 ရဲ့အတိတ်ကအပြစ်တွေအားလုံးယေရှုယူဆောင်သွားပြီဘိုးဘေးတွေအချိန်ချင်းအမင်္ဂလာတွေအားလုံးယေရှုယူဆောင်သွားပြီစတင်ပြီးတော့ဝန်ခံဖို့လိုနေကိုမောင်တို့အာမင်သင်တို့ကကိုယ့်ကိုအပြစ်မြင်နေတဲ့၍ breakthrough ရနိုင်မှာမဟုတ်ကိုယ့်ကိုအားနည်းတယ်လို့မြင်နေတဲ့၍ကိုယ့်ကိုအပြစ်တင်စရာကောင်းတဲ့လူတယောက်လို့မြင်နေရေသင်တို့ဒီထိုးဖောက်မှုရနိုင်မှာမဟုတ်ဘူးဖြစ်တယ်အဲ့တော့ तू နောက်တစ်ခု तू ပါးောလဲမေးလိုက်တလေဆိုလူတွေကိုလဲ तू မေးပစ်လိုက်တယ်ပဝင့်ကျင်ကလူတွေ လူအုတ်ကြီးကိုသူမေ့ပြလိုက်တယ်။အော်ယာဣရုသမီးကိုလေသူယေရှုသွားပြီးကြမ်းပါစီအောင်မှာဆိုငါကြောင့်မလို့ခကြီးတွေနှောက်နေပါအောင်မယ်လေတကယ်လည်းနှောက်နေသေးတယ်လေယေရှုယာဣရုသမီးစီရောက်တော့ဟွက်သေးသွား။ဟုတ်လား။အားကြောင့်လေဒီအမျိုးသမီးကြမ်းပါနော်။သူ့ရဲ့ sin ကသူ့ရဲ့အခန်းကနည်းနည်းပါလာတယ်ဆိုတော့ယေရှုနောက်ကျသွားတယ်ယာဣရုသမီးစီရောက်တဲ့အခါ။အဲ့ဒါမို့သူလူလေးကိုသာသူကယူဆိုင်နေမယ်ဆိုရင် ငါ nga जाऊ နောက်ကြသွားပါလိမ့်မယ်ကျမတို့ရှိရချို့လူတွေလူတွေကိုအရမ်းကြွဆိုင်ကငါဆူတောင်းခမ်းလိုက်ရချို့လူတွေတို့နောက်ကြသွားပါဦးမယ်ဟောငါငါငါဒီလိုပြောလိုက်လို့ရှိရင်လူတွေကတော့ငါဘလို့မြင်မလဲ ဟာလူတွေကငှအဝေဖန်နေကြတယ်ဒီလူတွေကငှအမကောင်းပြောကြလိမ့်မယ်ဒီအမျိုးသမီးအဲ့ဒီအုပ်ကြားတဲ့မှာတိုးတဲ့အခါမှာအချို့လူတွေသူ့တက်နှင်းတဲ့လူလည်းရှိကောင်းရှိနိုင်တယ်အချို့လူတွေကသူ့ကိုဟာနမ်းလိုက်တာနမ်းလိုက်တာဒီအမျိုးသမီးလာတာရက်နမ်းတယ်အချို့လူတွေကလဲ तू ဘာလို့ဖြစ်တာလဲပိင်ပိင်ยาวๆနဲ့နော်မိရဲ့ပိင်မိရဲ့ခြောက်နဲ့ဘလို့ဖြစ်နေတာလဲသူ့ကို why ပြီးဝေဖန်ကြည့်ရတာလဲဖြစ်ကောင်းဖြစ်နိုင်တယ်အချို့လူတွေကလဲตั้วตั้วตั้วမင်းอ่ะ तू तो ना स्वैनी रे लुमला ငါတို့လူတက်နေကြောဘာဖြစ်လ <laughs> ို့လာလာလေးဆိုပြီး तू ပြောတာလေးဖြစ်ကောင်းဖြစ်နိုင်တယ်အလုံးမဒရမာတစ်ဆင်းကြီးဖြစ်တယ် तू အဲ့ဒီနေရာမှာရှိနေခြင်းဟာတမဲ तू အဲ့ဒါတွေအကုန်လုံးကို तू မေ့ပြစ်လိုက်တယ် အမေကျမတို့ရဲ့မိုင်းထဲမှာရှိနေတဲ့အချို့သော rubbish တွေအချို့သောအမှိုက်တွေဖခင်ရဲ့အလိုတော်နဲ့မညီတဲ့အတွေးခေါ်အချို့တွေတန်ရှင်းသောဝိညာဉ်တော်ဖခင်ပေးတဲ့အတွေးခေါ်မဟုတ်ဘူးကျမတို့ကကျမတို့မြင်တဲ့အမြင်တွေကျမတို့ကိုကကိုထင်နေတဲ့အထင်တွေအတွေးအခေါ်တွေလူတွေငါတို့ဘလို့မြင်မလဲဆိုတာတွေဟိုပြည့်ညက်တော်ကဒီလိုပြောထားတယ်ဆိုတာတွေငါဘိုးဘေးတွေရဲ့အပြစ်ကအဲ့လိုငါရဲ့အားနေချက်ငါရဲ့အတိတ်ကလုတ်ခေးတဲ့အရာမိတ်ဆွေလူငယ်တဲ့ဆယ်နှစ်ကသင်လို့ခေးတဲ့အပြစ်ကိုယေရှုသတိမရတော့ဘူးဖြစ်တယ်အကယ်လို့ nga yesu khritaw mimik kae dan pai shin pye lak khan tha pi pi mman ne so ye phyae yin thadi mi ya lo bu phyae yin ma ti lo bu chuma lo be ti da chuma lo be a da o pyan pyan mi sin za pi lo hla khana khana pyan pi lo nung ne da a phit de a phyae thae khan ya chuma lo a da ri thadi mi ya lo da me chuma lo ba lo phu lo le a da ri me pye pho lo a de a cho do a ya de the forget lo pye pho lo a de me pye pho lo de tan de ya de o me pye pho lo de nga o yesu ka yu sai lo la ငါယ um, ေရှ now, say, ula, ုကငါ့ကိုခွင့်မစာဘူး။ယာဣရိုပဲခွင့်ဆိုင်တာ။ကျမတို့လည်းမေးပြဖို့လို့ရတယ်။ငါ့ကိုယေရှုစိတ်ဝင်စားလို့လား။တန်တရားရှိရဲ့အတွေးခေါ်ရဖြစ်တယ်။မေးပြဖို့လို့ရတယ်။ဖြစ်ကောဖြစ်နိုင်ပါမလားဆိုတော့တန်တရားရှိရဲ့အတွေးခေါ်ရမေးပြလိုက်ပါ Go in the name of Jesus e i, e uma, ari, ။အဲ့ဒီ thoughts တွေအဲ့ဒီအတွေးခေါ်ရကိုကျမတို့အထင်မှနေရမပေးပါဘူး။ယုံကြည်ခြင်းနဲ့တန်တဲ့ရဟာဘယ်တော့မှမတွေးနိုင်ဘူးဖြစ်တယ်။ ဒီယုံကြည်ခြင်းရှိခြင်းနဲ့ဆိုတန်တရာတွေအလုံးမေးပြပို့လို့တယ်။ဘုញရှင်တို့ဖခင်တို့ကိုမဆာဖို့ရန်ဆိုတောင်းရအောင်။ဘုញရှင်တို့ကျွန်တော်ကျမတို့ရဲ့အထက်မှရှိနေတန်တရာအတွေးခေါ်ရယခုဘင်ကိုရဖယ်ပေးတော့မို့ပါ။ဒီဆတဲ့နှစ်ပတ်လုံးသွေးသွနာဆွဲခဲ့တယ်။ဆတဲ့နှစ်ပတ်လုံးဒဏ်ရာရခဲ့တဲ့လူတယောက်တော့အဲ့ဒီအခြေအနေတွေအလုံးကိုသူမေးပြနိုင်နေတယ်။ဘုញရှင်တို့ဖခင်ရဲ့မဆာပေးခြင်းအဖြစ်သူမေးပြနိုင်နေတယ်ဆိုရင်ကျွန်တော်တို့လည်းမေးပြနိုင်မှာဖြစ်တယ်။ ฮาเลลูยาอาเมเออดิอမျိုးသမီးอ่ะตู้เยเฉยนี้ดิอารมณ์กูเมพี่ย้าตู้โกเชนเจ็ดไอ้เฉยพี่ย้าทะคินตู้โกเชนเจ็ดไอ้เฉยมาตู้หาเรดี้ဖြစ်สွားเนี่ยดาง่าเยนเม้ลัคณาဖြစ်တယ်ง่าบักกะนี่ง่าย่าออมอยู่มั้ยပြောว่าจุมาเนี่ยดูပြောว่าง่าบักกะนี่ง่าย่าออมอยู่มั้ย အချိ th ု <laughs> ့လ in ူပ <cuz Aub ain> ဲပ <mówi> ြေ <ai> ာမယ်ဟာနည်းနည်း aggressive ဖြစ်တယ်လို့ပဲကြားလိုက်တာနော်မတို့ဘက်ကနေရယူရမှာဟုတ်ရဲ့လားမင်းဆိုတန်တဲ့ရမဖြစ်ပါနဲ့အခုပဲကျွန်မပြောပြပြီတန်တဲ့ရမဖြစ်နဲ့အာမင်ဒီဒီအမျိုးသမီးရဲ့ဥပမာကိုကြည်ပါ तू दी तू ဘက်ကနေရအောင်ယူတာဖြစ်တယ်ဘာဖြစ်လို့လဲ तू ကယုံကြည်ခြင်းရှိလို့ယုံကြည်ခြင်းရှိလို့တဲ့ရဲ့ယုံကြည်ခြင်းနဲ့ဖ ياء ရဲ့အလိုတော်ကိုခြေလန်လှမ်းပြီးတော့ယူဖို့ရန်တွတ်လို့အပ်တယ်အာမင် God is waiting for you. ဘုရားသခင်ကသင်ကိုစောင့်နေတယ်။အတော့ဒါတိတူဖို့စားမတိတူကြောသွားပဲ။ဟုတ်နော်။တိတဲ့သူကတော့ယုံကြည်ခြင်းကို practice လုပ်ပြီးတော့စုလက်တွေကိုရာယူသွားမှဖြစ်တယ်။မတိတဲ့သူကတော့စောင့်နေအောင်မယ်။အသက်တကြီးလာတယ်။ဘာမှမထူးခြားလာဘူး။ဒါကြောင့်လေဆိုတော့ယုံကြည်ခြင်းနဲ့ခြေလက်မှလမ်းခေလို့ဖြစ်တယ်။ဒီထဲမှာယုံကြည်ခြင်းရှိရဲ့အမျိုးသမီးပဲညောင်းရှိတယ်။ हाल लु ये आम चलो कामे हाल फैंजी छाते आम तुम शि बा ဘာမပဲရှိလဲဆိုယေရှုရဲ့အဝတ်တော်အစွန်လေးမှာပဲရှိတယ်။အဲ့တော့ယေရှုကဝတ်ရုံအိတ်ခင်မှာကြရောဝတ်ရုံဝတ်တယ်မလား။အဲ့တော့အဝတ်တော်အစွန်ဆိုကျွန်မထင်ပါတယ်။ဒီအောက်ပိုင်းကအောက်ပိုင်းမော်နော်ဒီဝတ်ရုံဆိုရင်အောက်ပိုင်းဒီခြေထောက်နေနီးတဲ့အပိုင်းဖြစ်လိမ့်မယ်။အဲ့တော့ဒီအမျိုးသမီးနေတို့ထိတာဒီယေရှုပခုံးသောတို့တာမဟုတ်ဘူး။ယေရှုခြေထောက်နားမှာ ตัวพี่รอโตถีดอ่ะผิดอ่ะคุณน่ะสิเสมอเรนิวပြောပါတယ်ตึกก้าวเนี่ยเสมอเนี่ยจุมาเนี่ยเนาะทีนี้ပြောခြင်းเนี่ยอดุๆบาเว่แหม่ดีอမျိုးตมิอ่ะแหน่งชาခြင်းแหละตัวอ่ะโตไลดอ่ะผิดอ่ะอาเมฮาเลลูยาจุมรื้อเนี่ยนมိတ်ลักษณะอเวจีมาไม่ရှိပါဘူးจุมรื้อရဲ့အနာလေးมาပဲမဖြစ်နိုင်တဲ့နေရာကြီးမှာရှိရမှာမဟုတ်ယေရှုရဲ့အตาကိုသွားโตဘုဆိုတော့ခတ်ก้าวခတ်လိမ် ယေရှုယေရှုကမျက်နှာချင်းဆိုင်တွေ့ဖို့ဆိုတော့သူ့အတွက်ခွင့်ရေးရခြင်းမှာရမယ်။ယေရှုကလူတွေတွေ့ချင်တဲ့လူတွေတန်းစီနေတာဖြစ်တယ်။သူလည်း personal တွေ့ရဖို့အခွင့်အရေးရတဲ့အထီးဆိုရင်တော့သူနောက်ဘယ်နှစ်ဆောင်းရမလဲသူမသိနိုင်ဘူး။အဲ့ဒါသူသူ့အနေနဲ့ယေရှုနဲ့တွေ့ရဖို့အယံခတ်တယ်။ဒါပေမဲ့သူနမိတ်လက္ခဏာခံစားဖို့တော့မခတ်ဘူးဖြစ်တယ်။ဘာလို့လဲဆိုတော့သူဖြစ်နိုင်တဲ့နေရာလေးမှာပဲရှိနေတယ်။အဝတ်တော်ဇွန်လေးမှာပဲရှိနေတယ်။ hallelujah ဖရားသခင်ဒီကျမတို့နမိတ်လက္ခဏာခံစားရဖို့ရန်တော့အခွင့်အရေးတွေကိုအနာလေးမှာပဲပြင်ဆင်ပေးထားတယ်။မဖြစ်နိုင်တဲ့နေရာမှာတည့်ရနမိတ်လက္ခဏာကြီးရရှိနေတာမဟုတ်ပါဘူး။တည့်ရအနာလေးမှာပဲရှိနေတာဖြစ်တယ်။ Woman Conference မှာပဲတည့်ရနမိတ်လက္ခဏာရှိနေတယ်။ Hallelujah ။လာစင်စူတောင်းစီဝေးမှာပဲတည့်ရနမိတ်လက္ခဏာရှိနေတယ်။တင်းနေ့စဉ်စူတောင်းခြင်းအချိန်လေးမှာနမိတ်လက္ခဏာရှိနေတယ်။နှုတ်ကပတ်တော်ဖတ်ခြင်းအချိန်လေးမှာနမိတ်လက္ခဏာရှိနေတယ်။တင်တက်နေတဲ့ကျောင်းမှာနမိတ်လက္ခဏာရှိနေတယ်။တင်တက်လုံနေတဲ့အလုံးထဲမှာဖရားသခင်အ တို့ပြ enemy လက္ခဏာရှိနေတယ်။ဒါမေးယုံကြည်ခြင်းရှိဖို့ပဲလိုတာ။ယုံကြည်ခြင်းနဲ့ဖခင်အလုံးလုံးနေတဲ့နေရာတွေမှာခြေလန်းလတ်မှုရန်တော့ပဲလိုတာဖြစ်တယ်။အဲ့တော့ဒီအမျိုးသမီးကအဝတ်တော်ဆုံးလေးကိုပဲတို့ ठी ရဘယ်သူမှအဲ့ဒီအဝတ်တော်ဆုံးကိုတို့ ठी ရဖြစ်လာလိတ်မယ်လို့ဘယ်သူမှမထင်ထားဘူး။ဒါမေးတို့ ठी တဲ့အခါမှာကြမ်းမာခြင်းရသွားတယ်။ hallelujah hallelujah amen ။ကျမရဲ့သက်တာတွေမှာကျမလေကျမလှုပ်တဲ့အရာယာတွေတိုင်းမှာဖခင်တူပါပြီးတော့ဖခင်ဒီကျမကိုနိမိတ်လက္ခဏာလုပ်မယ် beta ပြမိဆိုတော့ကျမတကယ်ယုံနေကျမကျန်းစာကျောင်းတက်တဲ့လွန်ခဲ့တဲ့၃နှစ်လောက်ကပေါ့เนาะကျမကျန်းစာကျောင်းတက်တဲ့အခါမှာဒီ School of Ads ဆိုတဲ့ကျန်းစာကျောင်းတက်တဲ့6လ Bible Training School ဖြစ်တယ်။ကျမကတော့တက်တဲ့အချိန်မှာကျမတို့ကျောင်းသားတွေလည်းအဲ့တော့အဲ့ချိန်မှာအများကြီးရှိပါတယ်။အာဒီနိုင်ငံတကာနေလာတက်တဲ့ကျောင်းသားတွေအမေရိကန်ကို US အာဒီ Japan နဲ့ Korea တို့စသဖြင့်နိုင်ငံအသီးသီးနေလာတက်တဲ့ကျောင်းသားတွေရှိတယ်။ကျမတို့လည်းတက်တယ်။အဲ့တော့တက်တဲ့အခါမှာ throw ကတော့ဘလို့မြင်လဲရတော့မသိအချို့ကတော့လေတကယ် serious ဖြစ်တဲ့လူအချို့ရှိတယ်အချို့ကကြာတော့လေအဲ့လောက်ကြီးစာငတ်တာတော့မဟုတ်ဘူးဟုတ်ဒါအချောင်းရှိတယ်ဆိုလို့လာတက်ကြတာပဲဒါပေမဲ့ကျမကတော့လေကျမအထင်းပါအဲ့ဒါကယေရှုရဲ့အဝတ်တော်သုံးလေးလိုပဲကျမဘိသိခံရမယ့်နေရာလို့ကျမတကယ်ယုံလားကျမကျမကိုဘုရားတကင်အကြီးအကျယ်ဘိသိိ့မဲ့နေရာလို့ကျမယုံလား အဲ့ဒီတော့ جما အ리เจ้ามาအကြီးကြီးဆက်ကတ်တယ်စူတောင်းရင် جما တန်အကြေဆုံးဖြစ်တယ် جما جما ရဲ့နှလုံးသားကို جما ဖွင့်ထားတယ်စီရီပြောလိုက်တဲ့စကားတစ်ခုချင်းစီတိုင်းကို جما လိုက်ငိုတယ်ဟွဖရခေကောင်းမြလိုက်တာ جما လိုက်ပြီးငိုတယ်ဖရ جما ရဲ့အထီးတော့မပါယုံလဲဆိုဖရတကင်ဟာဒီเจ้าမအလိုလုံးနိုင်တယ်ဖရတကင်ငေါ့ဘိတ်သိနိုင်တယ် جما ဘလို့စူတောင်းလဲဆိုကိုရော جما ဒီเจ้าပြီးသွားရင်ဒီเจ้าကိုချမ်းသာကြောင် جما ပြန်ဖွင့်မယ်အဲ့ဒီဘိတ်သိချင်းကို جما ရမယ်လို့ มันยုံเนี่ยฉิอวยมาชื่อนี่ราหมูนมိတ်ลักษณะอ่ะกูชี้ได้เนี่ยมาเเล้วพะยะเจ้าพวกเราก็อควยเยิ่เปิญสินไปท่าละแต่เจ้าจมอ่ะเราบาโหล่ไปพั้นอยู่อ่ะผิดดิยုံจีจินเนี่ยพั้นอยู่อ่ะเจ้ามาเนี่ยอดุจจ้องตะเตะตะเงินจินนี่อายหยีบาเด่แต่พวกเธอเจ้าหลูไม่ผิดละบ้าไอ้เตะจินนี่ไม่ยัดวาจาเด่หลูนี่แหละอายหยีชีอ่ะบาเปิรเจ้ายะละเจ้าไม่ยုံจีจินจองผิดละเจ้าไม่สางะจินจองผิดละ ဆရာဂျွန်လီယံဆရာမရီနုကျမရဲ့ဝင်းညံဖာကင်မိခင်နေဖြစ်တယ်။ကျမတို့ရဲ့တွေတဲ့အခါမှာကျမအပေါ်ရမ်းမဲမတွေ့ဘူးကျမတကယ် serious ဖြစ်တယ်။ကျမတို့တို့ကိုကြည့်ရဲ့အခါငါတနေ့တို့လို့ဖြစ်လာရမယ်။လွန်ခဲ့တဲ့10မိနစ်မှာဆရာဆရာမရို့ဆိုတာကပြောရမဲဆိုရင်ကျမအနေနဲ့ကဝေးဝေးဝေးကျမဂျန်စာလည်းမတန်းတတ်ဘူး။ကျမဂျန်စာတော့မှတစ်ခုမှမဖတ်ပြီးသေးဘူးအဲ့ဒီချိန်တုန်းက။ ကျမ်းစာတို့နဲ့အတူတူတနေ့မှဒီလိုမျိုး zoom နဲ့စမ်းစာသင်နိုင်လာလိမ့်မယ်လို့ကျမမထင်ခဲ့ဘူးအတူတူအမှုတို့ဆောင်ခွင့်ရလိမ့်မယ်လို့တောင်ကျမအိမ်မက်မက်ဘူး Conference တွေမှာအတူတူစမ်းစာတွေးသင်ရမယ်ဆိုတော့ကျမအိမ်မက်မက်နိုင်မှုဒါပေမဲ့လေကျမယုံကြည်တယ်အထဲမှာဘုရားသခင်ကျမတို့လို့ဖြစ်ချင်တယ်အဲ့ဒီဘိသိက်ကိုကျမစောင့်ငတ်တယ် เสียอาเซมารีซิมะจมัสสูดองคันเนเลดินสูดองคันเนอัจีเยงูเรตรุสูดองคันมาจม้าอสาชောင်းเนอัจิงจิงสาชောင်းมีสูดองเนพยาธะคินจม้ากูเบยเติบบะอเวยจิมามะရှိဘူးတဲ့အတော့ဖยาธะကင် break through people အဝတ်တော်ဇွန်ကအဝေးမရှိဘူးအနာလေးမှာပဲအမဲจม้ารูဘလောက်สางတ်လဲจม้ารูဘလောက်ยုံจีจင်းရှိလဲเน่เวไซนာဖြစ်တယ် အမေဒီမှာတို့တို့ကြည့်ရဲ့ခါတနေ့မငါအတင်းတို့တီဆောင်မဲ့တနေ့မငါတို့တို့လိုတပည့်တို့တွေမွေးထုတ်မဲ့တနေ့မငါနိုင်ငံတကာလူတွေတရားဟောမဲ့ငါကွန်ဖရင့်စင်မှာတရားဟောမဲ့ဧဝံဂေလိပိုရီတွေမ anga တရားဟောမဲ့ကျွန်မစာငတ်ခဲ့တိုင်းအခုကျွန်မတကယ်ဖြစ်ခွေရလာတယ်အများကြီးတော့ဖြစ်ဖို့အချို့တော့အရာတွေလဲကြံနေသေးတယ်ကျွန်မဆက်ပြီးတော့လဲစာငတ်နေသေးပဲဖြစ်တယ်ဆက်ပြီးတော့လဲလိုချင်နေသေးပဲအညီကိုမောင်မတို့ကျွန်မအားပေးခြင်း ကိုနားมาပဲရှင်းနေတာပါအကြီးကြီးอ่ะဘယ်သူอ่ะစာငတ်လဲယေရှုอ่ะဒီချိန်မှာမေးတယ်ငါရငါထဲကနေတကိုးထွက်သွားတယ်ငါကိုဘယ်သူတို့လေတဲ့ယေရှုอ่ะမေးတယ်အဲ့ခါမှာတပည့်တွေရပြန်ပြောနေစကားလေးသိခေါင်းလေကိုတို့ကိုတို့တို့တဲ့လူတွေအများကြီးရှိတယ်ကိုတို့နားมาလူว่าအရင်များတာဖြစ်တယ်ခိုးလိုကတွန်ဒီလိုကတော့ကိုယေရှုကဒီလိုမျိုးလူတွေကြားထဲမှာဒီလိုဒီလို توا နေရတာဖြစ်တယ်ကိုတို့ကိုတို့ ဘယ်သူတို့လဲဆိုရေမိကွမိရမယ်မိကွမှာမဟုတ်တာဒါပေမယ့်ယေရှုကပြောတယ်မတူဘူးမတူဘူးအနာမှာရှိတဲ့လူတိုင်းကငှားစီရတကူရထားတဲ့လူတွေမဟုတ်တခါတည်းမှာကျမတို့နားလေးမှာပဲကျမတို့ဘိသိက်ရမယ်အကြောင်းရင်းတွေရှိနေရ ကြဒရမပြရတယ်ကျမတို့ဘောမှာအလုပ်လုပ်တော့မှာဒါပေမဲ့ကျမတို့ serious enough <laughs> မဖြစ်ဘူးကျမတို့ကစာနာအလောက်မရှိဘူးကျမတို့ကအလောက်လိမစာငတ်ဘူးကျမတို့ကအလောက်ညုံချခြင်းမရှိတဲ့အတွက်လက်လွတ်သွားတာဘယ်နဲ့ကြင်အောင်ရှိတယ်ဒီအမျိုးသမီးက तू ရတဲ့အခွင့်အရေးကို तू ရအောင်တင်ပိုက်တာဖြစ်တယ် hallelujah ဒါကြောင့်ကျမပြောတာ သင်ဘက <cık> America, the ်ကနေတင်ပါရမှာဖြစ်တယ်သင်ဘက်ကနေယာယူရမှာဖြစ်တယ်ယုံကြည်ခြင်းနဲ့ယာယူရမှာအနာလေးမှာပဲရှိနေတာအခွင့်အရေးတွေအဝေးမှာရှိရမလို့အမေရိကမှာရှိနေတာမဟုတ်သင်ရှိတဲ့နေရာမှာကိုပဲရှိနေတာဖြစ်တယ်အာမင် အဲ့တော့ကျမတို့အဲ့ဒီအချိန်မှာအချင်းချင်းယံဖြစ်မဲ့ဆာအချင်းချင်းမကောင်းကြောင်းလို့ပြောနိုင်မဲ့ဆာစိတ်နာမဲ့ဆာငါ့အောက်ကျတော့ထားခဲ့တယ်လို့ဒီအမျိုးသမီးကပြောနိုင်မဲ့ဆာစိတ်ပြက်စရာတွေတွေးမဲ့ဆာငါ့ဘဝတော့တွားပါပြီဆိုပြီးသူစိတ်ပြက်နေမဲ့ဆာသူအားလုံးကိုမေ့ထားပြီးတော့သူ့အတွက်ယေရှုလောက်လာမဲ့အရာကိုပဲသူကြည့်တယ်။သူ့ရဲ့အခွင့်အရေးကိုပဲသူကြည့်တယ်။သူယုံကြည်ခြင်းနဲ့စတင်ချီလာနိုင်။ဒီနေ့ပြောတဲ့နှုတ်ကပတ်တော်မလို့ခြင်းတဲ့လူတွေတော့မပါပါဘူး။ လူကျင်တဲ့သူတွေအတွက်ပဲဖြစ်တယ်။ breakthrough ကိုလူကျင်တဲ့လူတွေ၊ထိုးဖောက်မှုကိုလူကျင်တဲ့သူတွေ၊တန့်ရှင်သောဝိညာဉ်တော်ရဲ့တကူတော်ကိုလူကျင်တဲ့သူတွေ။ဒီအမျိုးသမီးဟာ widow zone ကိုတွင်းတကူတော်ထွက်လာမယ်လို့သူယုံတယ်။အဲ့ဘာလဲတကူဆိုတာဘာလဲတန့်ရှင်သောဝိညာဉ်တော်ကိုပြောခြင်းပါ။ဝိညာဉ်တော်ရဲ့ဗိသိိတ်ခြင်းဝိညာဉ်တော်ရဲ့တကူတော် power of holy spirit ။မင်းသိတယ်လားကျွန်တော်တို့ဘဝကိုပြောင်းလဲစေมาသည်ဝိညာဉ်တော်ရဲ့တကူတော်ဖြစ်တဲ့။ ဝိညာဉ်တော်ရဲ့တကူတော်ကိုကျမတို့စာငတ်ဖို့လိုတယ်။အခြားရာတွေကိုကျမတို့စာငတ်တာထက်ဝိညာဉ်တော်ရဲ့တကူတော်ကိုကျမတို့ဒီချိန်မှာစာငတ်ဖို့ရန်တည်းအရေးကြီးဆုံးချိန်ပဲဖြစ်တယ်။ Hallelujah ဝိညာဉ်ရဲ့တကူတော်ကတင့်ကိုပြောင်းလဲစေတယ်။ကျမပူဝမှာကျမပညာတတ်လို့အခုလိုအခြေအနေဒီကျမရောက်လာတာမဟုတ်ပါဘူး။ကျမအရင်တော်လို့ရောက်လာတာမဟုတ်၊ကျမဝင်ခံတယ်။ကျမဘသူလေးဆိုတာကျမကောင်းကောင်းသိတယ်။ကျမကျမဒီဘာမှအခြေအမြင့်ရှိတဲ့လူတယောက်မဟုတ်ပါဘူး။ဒါပေမဲ့ကျမကိုအခုနေရာကိုပို့ဆောင်ပေးတာဖရာရဲ့တကူတော်ကြောင့်ဖြစ်တယ်။ဖရာရဲ့ဘိသိက်ခြင်းကြောင့်ဖြစ်တယ်။ဖရာရဲ့တကူတော်ကကျမကိုတတ်ဆွမ်းစေတယ်။ဖရာရဲ့ဘိသိက်ခြင်းကကျမလုပ်ရမယ့်အရာတွေမှာကျမကိုအောင်မြင်စေတယ်။အဲကျမတို့စာငတ်ရမှဒီဝိညာဉ် ဝိညာဉ်တော်တကူတော်ဟာလေလုယယေကျမလေးတို့ပြောပါဝိညာဉ်တော်တကူတော်ကိုစာငတ်ရမှာအာမင်ဒါပေမဲ့အဲဒီဝိညာဉ်တော်ရဲ့တကူတော်ကမလို့ခြင်းတဲ့လူတွေစီလာမှာမဟုတ်စောင့်မဲစောင့်နေတဲ့လူတွေစီလာမှာမဟုတ်ဝိညာဉ်တော်ရဲ့တကူတော်ကလိုခြင်းပြီးတော့ယုံကြည်ခြင်းနဲ့စတင်ချီလန်လန်နဲ့လူတွေစီမှာရောက်လာမှာဖြစ်တယ်အာမင်ဝိညာဉ်တော်ရဲ့တကူတော်ကိုစာငတ်တဲ့လူတွေစီစာငတ်ပြီးတော့လိုခြင်းနဲ့ကိုတောင်းဆိုနေတဲ့လူတွေ online လဲလာဖို့မလာရင်လဲမလာနဲ့ပေါ့ရပါတယ်ကိစ္စမရှိပါဘူး नौ ने का दासा मोंमो เนาะတွေ့ကြသေးတာပေါဝိညာဉ်တော်เนาะ नौ နှစ်လောက်ဆိုတော့လေကျွန်တော်ပြောင်းလဲရင်ပြောင်းလဲမှာပါယေရှုကပြန်ကြွလာတော့မယ်ဟုတ်လား नौ နှစ်လောက်ဆိုတော့တော့ငါတော့တော့တော့တာပါเนาะအေးဒီမှာတော်ချာနေကြကြီးရဆယ်မဆာရောပရိုဖက်ပြူတွေထင်နေမှာဆိုလို့နောက်နှစ်ယေရှုကြွလာမယ်ဆိုရင်မဟုတ်ပါဘူးဒီမှာပြောခြင်းတာဒီမှာတော့အရင်ဆောက်လို့နေဝိညာဉ်တော်လိုင်းလဲလာပေါဝိညာဉ်တော်ကျွန်တော်ဒီမှာကိုတွေ့ခြင်းလဲတွေ့ပေါအဲ့လိုမျိုးပုံစံနဲ့ကျွန်တော်တို့တောင်းဆိုရမှာမဟုတ်ဆာငရရမှာ လူငွေနေသူဖြစ်ဖို့လိုရတယ်ဒီအမျိုးသမီးကသူ့ရဲ့နိမိတ်လက္ခဏာကိုအယမ်းလိုချင်တယ်ဝိညာဉ်တော်ရဲ့တကူတော်ကိုသူအယမ်းလိုချင်တယ်မလိုချင်တဲ့သူတွေကိုဘုရားကအတင်းပေးမှာမဟုတ်ပါဘူးလိုချင်တဲ့လူတွေခြေလန်းလက်မီတို့လိုက်တဲ့ချိန်သူ့ပဲတို့တာဘာမှလှော်တာတော့မဟုတ်ဘူးတို့တာဘုရားကဝင်သူ့ပေးတယ်အာမင်ဘုရားခင်ရအဲဒီဘိသိက်တကူကိုရဖို့တော့ပညာရှိဖို့မတောင်းဆိုဘူး ဒီအရိုဒီတွားတက်အောင်တော့မပြောဘူးကျန်တဲ့ကြောင်းဆင်းမလို့မပြောဘူးပုဆန့်ရှိဖို့လဲမတောင်းဆိုဘူးဒီအမျိုးသမီးကိုငှစီ35000နဲ့ပြန်လာခဲ့လို့လဲမတောင်းဆိုဘုရားတခင်တောင်းဆိုတာတခုပဲအဲ့ဒါပါလေစာငတ်ချင်းဖြစ်တယ်ဘုရားရဲ့တကိုးတော်ကို စာငတ်ခြင်းဖရာသခင်ကိုစာငတ်ခြင်းဖရာသခင်ကိုရှာခြင်းဖရာသခင်ပဲတတ်နိုင်တယ်ငါဘွားရဲ့အဖြေလေလူတွေစီမှာမရှိဘူးဆေးဆရာတွေစီမှာမရှိဘူးပဝန်းကျင်ကလူတွေစီမှာမရှိဘူးငါ့ကိုအတင်းပြောနေတဲ့လူတွေအဖြေပြောနေတဲ့လူတွေငါ့ကိုကဲနိုင်မှာမဟုတ်ဘူးငါ့ကိုကဲတင်နိုင်တာဖရာသခင်ဖြစ်တယ်အဲ့ဒီဖရာောင်းကစာငတ်တယ်သူ့ရဲ့တကိုးတော်ကစာငတ်တယ်သူရဲ့ဝိညာဉ်တော်ကစာငတ်တယ်အဲ့ဒီလိုမျိုးသူစာငတ်တဲ့အတွက်ဖရာသခင်ကသူ့ရဲ့ သူစီကိုသူယုံကြည်ခြင်းနဲ့ချင်းကပ်လာတဲ့အခါဘုရားကအတွေ့ခံတယ်ဘုရားကသူ့ကိုပေးတယ် hallelujah amen အဲ့ဒီညီကိုမမတို့ဒီမှာရှိနေတဲ့ချစ်ရတဲ့အမျိုးသမီးများဒါအမျိုးသမီးတစ်ယောက်ပါကျွန်မပြောနေတယ်သူဟာအရင်ကဗလာတောက်တဲ့အမျိုးသမီးတစ်ယောက်ကြောင့်မဟုတ်ပါဘူးအရင်ကပညာတတ်တဲ့အမျိုးသမီးလည်းမဟုတ်ပါဘူးသူဘဝမှာဆတဲ့နှစ်ပတ်လုံးသွေးသွနာဆွေးတဲ့အမျိုးသမီးဆိုပြီးတော့ပဲနာမည်တက်ခံရတဲ့လူပါ ဘု दू မ तू ဘု दू လေဆိုတာတော့မတိလိုက်ပါဒါမဲ့ तू ဟာစံစာတွေပါလာတယ် तू ရုံချည်ခြင်းကိုယေရှုကအတိအမှတ်ပြတယ်ဘာပြောလဲဆိုရင်ကိုတော်ကလည်းငါတမိသိဤရုံချည်ခြင်းទីတအနာကိုညိမ့်စီပြညိမ့်ဝတ်သွားလောက်ရောကနှိမ့်ဆက်ခြင်းနဲ့ကင်းလွတ်စီဟုမိန့်တော်မူ၏ဟာလေလုယား तू ဟာ तू ရုံချည်ခြင်းကြောင့်ကျမ်းမာတာလို့ပြောတယ်ယေရှုဆုတောင်းပေးလို့ကျမ်းမာတာမဟုတ်ဘူးတဲ့ယေရှုကပြောတယ်မင်းရဲ့ရုံချည်ခြင်းပဲ ဒါဆိုကြမမေးကြနဲ့ဒီမှာရှိနေတဲ့အမျိုးသမီးတွေတင်းရုံချည်ချမ်းပါလေတင်းရုံချည်ချမ်းပါလေဒုခရောက်မယ်လို့ယူလားသားမွေးငါအောင်မြင်မယ်လို့ယူလားစီးရောင်းမယ်လို့ယူလားငါတို့ဘုရားခင်ကောင်းကြီးပေးမယ်လို့ယူလားဘုရားခင်ငောင်းဘေးသိမ့်မယ်လို့ယူလားဘာဟုတ်တယ်ယူနေရုံချည်ချမ်းနေ ဖ ያ ခင်းစီချင်ကပ်လာပါဖ ያ ခင်းသင်စာငရရတောင်းတရအရောက်သင်ပြီးမှာဖြစ်တယ်အာမင်နှလုံးသားတစ်ခါကျွန်မတို့ဖွင့်ဖို့လိုတယ်စာငတ်ဖို့လိုတယ်မျော်လင့်ဖို့လိုတယ်တောင်းတဖို့လိုတယ်ဒီအမျိုးသမီးကအဲ့ဒီအရာနဲ့ပြည့်စုံတယ်ဒီကျွန်မတို့နှလုံးသားနှိမ်ချပြီမျော်လင့်တောင်းတတဲ့နှလုံးသားဖြစ်မယ်ဆိုရင်ဒီကျွန်မတို့ရဲ့ breakthrough တွေဖ ያ ခင်းဒီညမှာပြီးလာမှာဖြစ်တယ် hallelujah ကျွန်မတို့အခုဆူတောင်းရအောင်ကျွန်မဆူတောင်းစီခြင်းနဲ့အားလုံးကို အလုံးစုတောင်းဘာလို့စုတောင်းနေခြင်းလဲဆိုဘုရားတခင်ကျွန်တော် جماعه ဒီ break through တိတန်တတတဲ့မှာနာမည်တက်ချင်းခံရတဲ့ပြေတနာမတင်ကိုတန်တိရယ်မလွတ်မြောက်ဘူးကိုကိုကိုငါအဲ့ဒီလူပဲဆိုပြီးတော့ကိုကိုကိုဒဇိတ်တတ်ထားရေးဘွေလူများတတ်တာဖြစ်ချင်းမဖြစ်လိမ့်မယ်ကိုကကိုတတ်ထားတာဘွေအချို့ရိရှိ ငါအားနေတယ်ကြောက်တယ်ငါမပြည့်စုံဘူး ዞ ရဲကိုကိုကကိုတသိက်တက်ထားတာအချွေးထူတယ်မကြမ်းမဘူးဘာပဲဖြစ်ဖြစ်တစ်ခုခုဖြစ်လိမ့်မယ်အဲ့တော့ဒီမစ္စည်းမှမြင်အောင်စီချင်တယ်အေးအေးအရာကြီးတို့ဒီနေ့ဆနစ်နှစ်ပတ်လုံးသွေးသွန်းတာဆွဲအမျိုးသမီးလိုပဲခင်ပွန်းခင်ကျွန်တော်ကိုလွတ်မြောက်စီပါကိုတို့တကူတို့ကျွန်တော်တောင်းလျှောက်တယ် အရေး Serious ဖြစ်သွားနေတကယ်ကိုစာငက်စွာနေတကယ်ကိုယုံကြည်စွာနေဘုရားသခင်ထံကိုချင်ကပ်လာရအောင်ဒီအလဲမဘုရားခင်ရှိနေတယ်ဒီဇုံးမြဲအလဲမဘုရားခင်ရှိနေတယ်အခြားနိုင်ငံလူတွေကလည်းတိုးထိပ်မှာမဟုတ်ဘူးမိတ်ဆွေတို့တိုးထိပ်မှာဖြစ်တယ်ဘုရားပဲကတိုးထိပ်တာကိုပဲမဆောင်နေကိုယ်တိုင်းဘုရားကိုတိုးထိပ်ပါကိုရင်ဘုရားရှိကိုရောက်အောင်သွားပါကိုရင်ဘုရားတကယ်ရှိမှောက်မှာလားပါဘုရားတကယ်ပြောပါကိုတော် ကျွန်တော်ကျမလွတ်မြောက်ခြင်းတယ်ကျွန်တော်ကျမကိုလွတ်မြောက်စေပါ ဒီညဟာကျွန်တော်တို့မှာလွမြောက်မင်း냐ဖြစ်တယ်ကိုတို့ကိုတို့ထီးဒီညပြေကျွန်တော် جماعه ဟာအဲ့ဒီအရာတွေမဆိုင်တော့ဘူးကိုတို့ရဲ့တကူးတော်ဟာကျွန်တော် جماعه အပုံမှာအလုတ်လို့မယ် hallelujah amen အားလုံးယုံကြည်ရအားလုံးတူတကွာစုတော်ရအဲ့ဒီတဲ့ရဲ့ဘွဲတဲ့ရဲ့ဒီတဲ့ကိုတစေတဲ့ချင်းခံထားရတဲ့လွမြောက်ဖို့ရတဲ့ခါရမယန္ဒရာဝါရှီခါရမယန္ဒေလေးဘေတာရမယန္ဒရာဝါရှီခါလာဝယန္ဒလာဝယနာ i don't know ဘို့ဖွင့်ရ โนโบป่วยหยังตะเกยสาหง่ายหยังไม่รู้จริงเนี่ยลูกเรียกก็ไม่ต้อมมาเน่ မလ ෝජ င်တော့မပြောပါနဲ့လ ෝජ င်နေဆိုတောင်းရအောင်။အိုးလ ෝජ င်နေဆိုပြောရအောင်။ဒါမှမလ ෝජ င်ဘူးဆိုရင်လည်းအဲ့ဒါပြည်သနာရှိရတယ်။လ ෝජ င်မှုလိုအပ်တယ်။တေးရဲ့တတမှာအလုံးပြည့်စုံနဲ့မသိတာသမိတွေအတွတ်။အိုးတေးရဲ့တတမှာအလုံးပြည့်စုံနဲ့တေးအသင်းတော်တို့။တေးနိုင်ငံအတွက်ဒါမလ ෝජ င်လေတေးယုံကြည်ခြင်းကဘာလဲဖယားတိခင်မပြောပါ။ဟိုရာမယန်ခရမရှိခရမနေရပေ။ခီလီယာမရမရှိခရမယန္ဒရဝုစေကေ။ဟိုရာမယန္ဒရဝရှိခလာပါရိယံပါရိယရှိခလာမယန္ဒလာမ။ Oh ra vai andare ba Holy Spirit. We welcome you Holy Spirit. Oh jong chi jing o pe ba. Wun no phyap phiep pe ba. Troe tre kho ri ne ma. Oh troe ye sin sa mu ri ne ma sa ten pi lo yong chi chin ne. Oh myo lin chin ko the pe do mu ba. Ba ko yong chi ya ma le so ko ro pho pya do mu ba. Ko ro alou lou la da ko be thai sa na mu be. Ko ro alou lou chin ne so ko yong chi pi lo che lan lan pi lo ko ro tha ma la pi lo chin no do taw shao ba de. Ko ro tan ko chin no do la ba de. Oh ko ro shin ma ko chin no lan la ba de.

i need a breakthrough diet to achieve shape body

ကျွန်တော်ရဲ့အပေါ်မှသင်တော်ဝိညာဉ်တော်တကူတော်တက်ရောက်နေတယ်။အိုးကျွန်တော်တို့မျိုးသမီးတွေအားလုံးရဲ့အပေါ်မှဝိညာဉ်တော်တကူတော်တက်ရောက်နေတယ်။မန္တရဘူစီကာလာမာရီယန်ဒါရပါဝီအဖေါ်ယူဂျေဇက်စ်ကိုရောအတွက်ဖြစ်တဲ့ကိုရောမန္တရဘူစီကာလာမာရီယန်ဒါရပါသိစနာကိုပြောပါကိုရောကျွန်တော်ကိုတောင်းပါကိုရောကျွန်တော်ကိုဘိတ်သိိတ်ပါကိုရောကျွန်တော်ကိုလွတ်မြောက်ခြင်းပေးပါကိုရောကျွန်တော်ဒီတတ်သိဖြစ်စေပါအိုးခန္တရဘူရှန်ခနာနာမဖြစ်နိုင်တဲ့စူတွေကိုတောင်းရအောင်အိုးလာမာရီဘနာမာယန်ဒါရပါဆေခေ Ria bara ma shatta lavarete koro bono namarota, ro tu atash nado pi seba lumyori kamo kangi pi seba amiyot mi rete pi seba bo sa prayer warriors the nation shakers de revivalists polaziba om hosia mari nyazo apola umbra om karabo kandra ba amiyot mi evangelists de njazo apola Rosa Pola Ziba, Yamrabo Kandaraba, Sekela Mayandra Bones, Karama, now Musa Deco, Pompome, oh, when you make in Jim Yaza Pola Ziba, Lamareba Kandarabo, Yakaraba, Yandaraba, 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 Kiri, and the Babu Kalabaraba, or receive Roba, Pelu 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 Ya. rama yakarobonxenkalamareta lamakilapayakanena masenke ခေရဘယာသလာဝရီယန်ဒမရမယမန္ဒရဘောစေးခေမရဘယာသလာဝရီတေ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 ဖော်ဂက်အဘောက်တ္အဗရီသ်အချာတောယရီအလုံမေးလိုက်ပါဖယားတကင်းကိုကြည်ပါတေယုံကြည်ခြင်းကိုကြည်ပါမရမိုယခါလိုမရရေဘလာမရရေဒါမကွန်ဒရဘယာမန္ဒရဘောစေးခါလဝိုင်ယန်ဒကိုရိုကိုချေစုတဲ့ဦညေနောကိုရိုကိုချေစုတဲ့ကိုရိုအတူပါရှိပါကိုရိုဘိတ်သိက်ပေးပါကိုရိုကောင်းချီးပေးပါကိုရိုတာသမိကိုရိုချစ်တဲ့လူ တယောက <music> ်ချင်းစီတိုင်းဟာဒီညဟာတို့တို့တိုးဖောက်မှုရရညဖြစ်စီပါစတင်ပြီးတော့ယုံကြည်ခြင်းနဲ့ခြေလက်လှမ်းနဲ့အမျိုးသမီးဖြစ်စီပါခံစားချက်ကိုအောင်မြင်တဲ့သူတွေဖြစ်စီပါယေရှုဘုရားနာမနဲ့ဆုတောင်းပါれပါအာမင်အာမင်